ဒီနေ့သာသနာတော်နှစ်2564ခုကောဇာတကိ1382ခုတစ္ဆောင်မုလဇန်23ရက်2020ခုနှစ်17လပိုင်း29ရက်တောက်ကြနေ့ညချမ်းခါကာလမှာစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမောင်ရက်ကွက်တစ္ဆာရွှေစီကျောင်းတိုက်တွင်မှာဓမ္မဒါနဓမ္မပူဇာတရားတော်များဟောကြားခြင်းတရားတော်များ나ယူကြီးညိုကြခြင်းကိုကုသိုလ်ကောင်းမှုတစ်ခုအနေနဲ့ပြုလုပ်ကြတယ်ပေါ့နော်အဲ့တော့ဒီကနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့ဓမ္မဒါနကုသိုလ်ရှင်ဓမ္မပူဇာကုသိုလ်ရှင်များဖြစ်ကြတဲ့တက္ကະကြီးဥဝင်းဟာတက္ကະကြီးဒေါ်ခင်သန်းတက္ကະကြီးဥဝင်းရှင်တက္ကະကြီးဒေါ်အေးရွှေနှစ်ဖက်မိဘများကိုအမှုထားပြီးတော့တက္ကະကြီးဥတန်ဝင်းတက္ကະကြီးဒေါ်ရှင်ရှင်အေးသာမောင်ကျော်ခိုင်မောင်ပိုင်စိုးဟေးသမီးမဝင်းလဲလဲခိုင်ပွိုက်ဖော်တပင်ဘူးထုတ်လုပ်ဖြန့်ချီရေးအေးချမ်းသာမိသားစုမန္တလေးမြို့တဲ့ဒီမိသားစုတို့ကကျေးဇူးရှင်ဘာခင်ကြီးဥဝင်းဟန်ရဲ့86နှစ်မွေးနေ့အထိမ်းအမှတ်ဖြစ်ဖြစ်ဓမ္မဒါနဓမ္မပူဇာကုသိုလ်ကောင်းမှုများပြုလုပ်ကြခြင်းဖြစ်ပါတယ်เนาะဒါကြောင့်အလုံးကုသိုလ်ရှင်များရောလိုင်းမောင်နေတရားတော်မြတ်ကို나ယူကြီးညိုကြတဲ့တရားတော်မှာပေါင်းသူတော်ကောင်းတို့ကိုရောဘုံဘုံတို့ဒီကနေ့ညဘလိုတရားစကားမျိုးပြောပြခြင်းတော့ဆိုတော့အင်္ဂုတ္တပါဠိတော်စတုကနိပါမလာရှိတဲ့တထာဂတဣစရိယတုတ်တံဆိုတာလေးကိုအခြေခံပြီးတော့ပြောခြင်းပါတယ်နော်ဘုံဘုံတို့တရားနာယူတယ်ဆိုတာအဓိကရည်ရွယ်ချက်ကကိုယ့်ကိုယ်ကိုပိုးပြီးတော့ချမ်းချမ်းသာသာနေတတ်ဖို့အမောမြတ်ဆုံးသောနိလန်းတွေကိုသင်ယူရတာပါပဲမြတ်စွာဘုရားဟောခဲ့တဲ့တရားဒေသနာတွေဆိုတာစင်ရဲ့ဒုက္ခနေတဲ့နေအောင်လှုပ်တဲ့ကိုင်းတဲ့ပြောတဲ့ဆိုတဲ့ဖို့နေတဲ့ထိုင်တဲ့ဖို့ချမ်းသာဒုက္ခတွေများတဲ့များအောင်ဘဝမှာနေတဲ့ထိုင်တဲ့ဖို့သင်ပေးထားတာကြီးပါပဲဟုတ်လားဘာကြောင့်စင်ရဲ့ဒုက္ခတွေဖြစ်ရသလဲအဲ့ဒီစင်ရဲ့ဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားတွေကိုဘယ်လိုပယ်ရှားမလဲဒါတွေကိုမြတ်စွာဘုရားကစနစ်တကျပြည့်ပြည့်စုံစုံဟောထားခဲ့တာပေါ့နော်ဒါကြောင့်တရားနာကြတယ်ဆိုတာအဓိကရည်ရွယ်ချက်ကကိုယ့်ကိုယ်ကိုချမ်းသာတဲ့ချမ်းသာအောင်နေတတ်ဖို့ဆိုတဲ့မူရင်းရည်ရွယ်ချက်ကလေးကိုလည်းပဲမမေ့စေခြင်းမူပေါ့နော်အဲ့တော့ဘုံဘုံတို့မြတ်စွာဘုရားဟောတဲ့တရားဒေသနာတိုင်းဒေသနာတိုင်းဟာချမ်းသာအစစ်အမှန်ဖြစ်တဲ့ဝိမုတ်တိဒုက္ခလို့ဆိုတဲ့နိဗ္ဗာန်ချမ်းသာရာရည်စီကိုပဲအဓိကဥတည်ထားတာပေါ့နော်အဲ့တော့ဒီကနေ့ညအဲ့ဒါကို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 ချမ်းသာတဲ့ချမ်းသာအောင်နေတဲ့ထိုင်တဲ့ဖို့တရားဒေသနာများစွာတဲ့ကတထာဂတဣစရိယတုတ်တံဆိုပြီးတော့အင်္ဂုတ္တပါဠိတော်စတုကနိပါတ်ထဲမှာမှတ်တမ်းတင်ထားတဲ့ဘုရားရှင်ကိုရမကြီးဟောကြားတော်မူခဲ့တဲ့ဒေသနာတစ်ပုဒ်ရှိတယ်။အဲ့ဒီဒေသနာလေးကိုအခြေခံပြီးဒီကနေ့45မိနစ်လောက်ချင်းယူပြီးတော့နားယူကြည်ညိုကြနော်။အဲ့ဒီတုတ်တံမှာမြတ်စွာဘုရားဘလို့စပ်ပြီးတော့ဟောတာလဲဆိုတော့တထာဂတ္တဗိခွေအရဟတောသမ္မာသမ္ဗုဒ္ဓတ္တပါတုဘာဝသတ္တရောဣစရိယအဘုဒ္ဓဓမ္မပါတုဘွန်တိတဲ့ယဟန်တို့တဲ့တရားလုံးစုံကိုတည်တော်မူတဲ့ကိလေသာခသိငြိမ်းတော်မူတဲ့တထာဂတ္တလို့ဆိုတဲ့မြတ်စွာဘုရားရှင်ကိုရမြတ်ကြီးလောကမှာဖြစ်ပေါ်လာခြင်းဖြစ်ပေါ်လာတဲ့အတွေ့အကြုံအလွန်အံ့ဩစရာကောင်းတဲ့ဣစရိယအဘုဒ္ဓဓမ္မလို့ဆိုတဲ့မဖြစ်စဘူးထူးကဲတဲ့အဖြစ်အပျက်ကြီး၄မျိုးတရားကြီး၄မျိုးဟာလည်းပဲထင်ရှားဖြစ်ပေါ်သွားတယ်တဲ့မြတ်စွာဘုရားဘုရားရဲ့လို့ဖြစ်လာတာ ਨੇ လောကမှာမဖြစ်စဘူးထူးကဲတဲ့အံ့ဩစရာကောင်းတဲ့တရား၄မျိုးတခါလေးတွဲပြီးတော့ဖြစ်လာတယ်တဲ့တထာဂတဣစရိယတုတ်တန်းလို့ဒါကြောင့်အဲ့လိုလေးခေါင်းစဉ်ပေးတယ်နော်ဣစရိယဆိုတာအံ့ဩစရာကောင်းတယ်လို့ပြောတာမြတ်စွာဘုရားပွင့်လာလို့ဖြစ်ပေါ်လာတဲ့အံ့ဩစရာကောင်းတဲ့အချက်ကြီး၄ချက်ပဲเนาะအဲ့ဒါကိုမြတ်စွာဘုရားဘယ်လိုဟောပြလဲဆိုတော့နံပါတ်1အံ့ဩစရာတရားကဘာလဲ
အာလယရမဘိခွေပဇာအာလယရတာအာလယသမုဒိတာသာတထာဂတိနအနာလယဓမ္မေဒေတိယမာနေတုတ်တုတတိတောတံဩရဟတိအညာစိတ်တံဥပတ္ထပင်တိတဲ့ဟိုအဓိပ္ပာယ်ကဘာပြောလဲဆိုတော့ဘိခွေယံတော်တို့ပဇာတတဝပေါင်းတို့သည်အာလယရမအာလယမာအာလယဆိုတဲ့ပြောရာဌာနရှိတယ်အာလယရတာအဲ့ဒီအာလယမှာပဲတတ္တဝါတွေကပျော်နေကြတယ်။အာလယသမုဒိတာအဲ့ဒီအာလယမှာပဲတတ္တဝါတွေကဝမ်းမြောက်နေကြတယ်တဲ့။ဒီနေ့မှာအာလယဆိုတာတချို့ဗမာစကားထဲမှာတွဲပြီးတော့သုံးတာရှိတယ်လေ။အာလယပြတ်သွားပြီ။အာလယမပြတ်သေးဘူးဟုတ်လား။အာလယဆိုတာဘာပြောတာအောင်ဆိုတော့သူကမူရင်းအဓိပ္ပာယ်ကတွေ့တာမှုဘာတွေကိုတွေ့တာတော့မမောစရာကောင်းတဲ့ကာမဂုဏ်အာယုန်တွေရဲ့ပုံမှာတွေ့တာတာပေါ့ပုထုသင်တဘာဝမြင်ခြင်းနဲ့ကြားခြင်းနဲ့ကောင်းတဲ့အနတ်တွေကိုရခြင်းနဲ့ကောင်းတဲ့အရာသာကိုစားတောက်ခြင်းနဲ့တွေ့ထိခြင်းနဲ့ကိုယ်စိတ်ထဲမှာကြိုက်တဲ့အာယုန်လေးကိုတွေးချင်ပြီးတော့နေခြင်းနဲ့ကာမဂုဏ်အာယုန်တွေပေါ့နော်အဲ့ဒီကာမဂုဏ်အာယုန်တွေရဲ့ပုံမှာတွေ့တာတဲ့သဘောမမောတဲ့သဘောကိုအာလယလို့ပြောတာပို့ပြီးတော့ရှင်းအောင်ပြောရရင်အာလယကသူကနှမျိုးရှိတယ်လို့ဆိုတယ်တဏှာရဲ့ဒိဋ္ဌိရဲ့နော်တဏှာကိုလည်းအာလယလို့ခေါ်တယ်ဒိဋ္ဌိကိုလည်းအာလယလို့ခေါ်တယ်နော်စွဲမဲ့တဲ့မမောတဲ့လောဘဓာတ်ဒါလည်းပဲအာလယထင်ရှားဖြစ်ပေါ်နေတဲ့ယုံ nant တဘာဝတရားတွေကိုပဲပုဂ္ဂိုလ်တ attva ဆိုပြီးတော့အထင်မှားနေတဲ့အမြင်မှားနေတဲ့ဒိဋ္ဌိရလည်းပါလဲအာလယအဲ့ဒါတတ္တဝါတွေဟာအာလယရမအာလယအာရမအာရမဆိုတာနေရာဌာနတတ္တဝါတွေဘယ်မှာနေလဲလို့မေးရင်အဲ့ဒီတွေ့တာမဲ့မုံမှုလေးမှာပဲတတ္တဝါတွေနေနေကြတယ်အဓိကထားရပြောရင်တတ္တဝါတွေရဲ့စိတ်ပေါ့နော်ဘုံဘုံတို့ရဲ့စိတ်တရားဘယ်မှာပဲနေနေတုံးဆိုတော့နော်ကာမဂုဏ်အာယုံပေါ်မှာလိုလားတက်မဲ့တဲ့တွေ့တာတဲ့အမျိုးမျိုးသောပေါ့အာယုံတွေရဲ့ပေါ်မှာလွယ်လားမဲ့မောတဲ့တမတဲ့အာလယမှာပဲနေနေကြတယ်အာလယပဲနေရာဌာနရှိတယ်ဘုံဘုံတို့မှာအဲ့ဒီနားလေးပဲနေတယ်စိတ်ကလေးကအဲ့လိုနေရတာကိုပြင်းလားဆိုတော့ပြင်းမှုတဲ့အာလယရတာနော်အာလယမှာပျော်တယ်တဲ့ကြည်ကျင်နာလေးများကြည်နေရရင်ချိန်ကုန်လို့ကုန်မမသိဘူးနောက်ထောင်ကျင်နာလေးများထောင်နေရရင်ချိန်ကုန်လို့ကုန်မမသိဘူးနော်ကိုစားကျင်နာလေးများစားနေရရင်အကုန်လုံးမေ့နေတာပဲပျော်နေတာပေါ့နော်အာလယဒီဟူသောနေရာဌာနရှိတယ်အဲ့ဒီအာလယမှာနေရတာကိုလည်းပျော်တယ်ပြီးတော့အာလယသမုဒိတာတလုံးချင်းလေးဘုံဘုံနားလည်အောင်ပြောပြတယ်ဟုတ်လားအာလယသမုဒိတာဆိုတာအဲ့ဒီအာလယမှာဝမ်းမြောက်တယ်တဲ့နော်ကာမဂုဏ်အာယုန်နဲ့ပြည့်စုံတယ်စိတ်ထဲရတွေ့တာမှုလေးနဲ့နေနေရတာလေးကိုဘာဖြစ်တော့ဝမ်းမြောက်တယ်တဲ့သုံးချက်ပြောတယ်နော်အာလယရမဘေးခွေပဇာအာလယရတာအာလယသမုဒိတာနော်အာလယလျင်နေရာဌာနရှိတယ်အဲ့ဒီအာလယမှာပျော်တယ်အဲ့ဒီအာလယမှာဝမ်းမြောက်တယ်ဟုတ်လားဒါတတ္တဝါတွေရဲ့သဘောနတ်တွေရောတိရိစ္ဆာန်တွေဆိုရင်တော့လည်းမပြောတော့နဲ့ပေါ့နော်အလကုန်အကုန်လုံးပဲပဇာဆိုတော့တတ္တဝါတွေဟုတ်လားတတ္တဝါတွေဟာနော်အာလယမှာပဲနေရာဌာနရှိတယ်အာလယမှာပျော်တယ်အာလယနဲ့ဝမ်းသာတယ်အဲ့ဒါမြတ်စွာဘုရားပွင့်လာပြီဆိုတော့သာတထာဂတိနအနာလေးဓမ္မေဒေတိယမန္တိနော်မြတ်စွာဘုရားပွင့်လာတော့မြတ်စွာဘုရားဘလူတရားကိုခေါ်တော့ဆိုတော့အနာလေးဓမ္မကိုခေါ်တယ်အနာလေးဓမ္မဆိုတာအာလေးနဲ့ဆန့်ကျင်ဘက်ပေါ့နော်တွေ့တာမှုမမောမှုချုပ်ငိမ့်ကြောင်းတရားပေါ့ဟောနော်အနာလေးဓမ္မအနာလေးဓမ္မေဒေတိယမန္တိအဲ့လိုတွေ့တာမမောမှုတွေကဒုက္ခရဲ့အကြောင်းတရားဖြစ်တယ်ဒါကြောင့်ဒီတွေ့တာမမောမှုတွေကိုဖယ်ရှားနိုင်မှာဒုက္ခငြိမ့်မယ်ဒါကြောင့်တွေ့တာမဲ့မောမှုကိုဘလို့နီးစနစ်တင်နဲ့ဖယ်ရှားရမယ်အစရှိသဖြင့်မြတ်စွာဘုရားကတွေ့တာမဲ့မောမှုတို့ရဲ့အပြစ်ကိုပြပြီးတော့သူ့ကိုဘလို့ပေးရမလဲဆိုတဲ့မှန်ကန်တဲ့နီးလန်းကိုညွှန်ပြပြီးတော့မြတ်စွာဘုရားတရားဟောတယ်မြတ်စွာဘုရားရဲ့တရားတော်တွေဟာဒါအနာလယဓမ္မပေါ့နော်တတ္တဝါတွေကတော့အာလယမှာပြောတယ်မြတ်စွာဘုရားအနာလယဓမ္မကိုဟောတယ်အဲ့လိုဟောတဲ့အခါကျတော့တသန်းတရားလုံးဒီအာလယမှာပျော်ခဲ့ကြတယ်အာလယမှာနေခဲ့ကြတယ်ဒီတတ္တဝါတွေဟာအံ့ဩစရာကောင်းနေတဲ့မြတ်စွာဘုရားရဲ့အဲ့ဒီအနာလယဓမ္မကိုကြားလိုက်တာနဲ့စိတ်ဝင်စားတယ်
တုတ်တူတတိတဲ့နော်နားထောင်ခြင်းတဲ့သောတံဩရဟတိတဲ့နားစွန့်ထား၏တဲ့ဆိုလိုတာကတွေ့တာမမွမှုကင်းဖို့အတွက်သူတို့စိတ်ကလေးဥလှဲ့လာတယ်။နော်တန်တရားလုံးတကယ်တမ်းပုထုဇဉ်တွေရဲ့စိတ်တတ္တဝါတွေရဲ့စိတ်ဟာဘယ်မှာပဲနေမုန်းခဲ့တယ်ဘယ်မှာပဲနေခဲ့တယ်ဘယ်မှာပဲပြောခဲ့လဲဆိုရင်အလရမှာပဲပြောခဲ့တာ။အဲ့ဒါဘုရားပွင့်လာတော့မှဘုရားကအနာလယဓမ္မကိုဟောလိုက်တဲ့အခါမှာတတန်တရားလုံးပြောခဲ့တဲ့အနေအထားကနေထွက်ဖို့လို့သူတို့မလုပ်တော့ကြိုးစားတယ်။အဲဒါဟာမြတ်စွာဘုရားရဲ့အံ့ဩစရာဂုဏ်ပဲတဲ့။သဘောပေါက်လားမသိပါဘူး။နော်ဒါပထမမြတ်စွာဘုရားရဲ့အံ့ဩစရာကောင်းတဲ့အချက်တစ်ချက်ပေါ့။ဣသရိယဓမ္မဆိုတာဟုတ်လား။တတန်တရားလုံးကာမမှာပြောခဲ့ကြတဲ့တတန်တရားလုံးလောဘနဲ့ပြောခဲ့ကြတဲ့နှစ်ချက်နော်။အာလယဆိုတာနော်ဝိထုကာမကိုလည်းရည်ညွှန်းလို့ရတယ်။ဝိထုကာမဆိုတာလူချင်းမမိုးစရာကောင်းတဲ့အာယုန်တွေပေါ့။ဟုတ်လားအဲ့ဒီအာယုန်တွေရဲ့ပုံမှာမမောတဲ့လောဘကိုလည်းရည်ညွှန်းတယ်ဝိထုကာမကိလေသာကာမပေါ့နော်အာလယရဲ့နေပေကကြည်တယ်ဟုတ်လားစောစောကတဏှာလေရဒိဋ္ဌာလေရလို့လည်းပြောရနော်တဏှာနဲ့ဒိဋ္ဌိလည်းအာလယပဲအဲ့တော့ပြောရလို့ရှိရင်ဘုမနုရဲ့စိတ်တွေကလူကျင်တဲ့စိတ်တွေမမောတဲ့စိတ်တွေတွေ့တာတဲ့စိတ်တွေနဲ့ယုံနံကိုပုဂ္ဂိုလ်တ attva ထင်တဲ့စိတ်တွေနဲ့အဲ့ဒီအနေထားနဲ့ပဲတတန်တရားလုံးနေခဲ့တာဘယ်ဘဝပဲရောက်ရောက်လူဖြစ်ဖြစ်နတ်ဖြစ်ဖြစ်ဗြဟ္မာဖြစ်ဖြစ်ဘာဖြစ်ဖြစ်အဘေဘုံဆိုရင်တော့မပြောတော့နဲ့ပို့ဆိုးမယ်ပေါ့ဟုတ်လားအဲ့ဒါလိုနေခဲ့ကြတဲ့တတ္တဝါတွေကမြတ်စွာဘုရားပွင့်လာလို့အနာလယဓမ္မနော်အာလယကနေလွတ်ငြိမ်းချောင်းနော်ဖယ်ခွာချောင်းတရားကိုလည်းဟောလိုက်ရောမြတ်စွာဘုရားတရားကိုဘာလို့လာနားထောင်ခြင်းနေတဲ့သုတ္တတိသောတံဩရဟတိအညာစိတ်တံဥပထမတိတဲ့နော်အညာစိတ်တံတိလို့တဲ့စိတ်ကိုဥပထမတိဖြစ်စေကြတယ်တိခြင်းစိတ်ပေါက်လာတယ်အော်ဒီဟာဒါဒုက္ခငြိမ်းမဲ့တရားပဲဆိုစိတ်ဝင်စားရတယ်ပေါ့နော်စိတ်ဝင်စားတယ်ဆိုတာဘာပြောအောင်အထီးကတိကျင်တာပေါ့နော်ဒါဟုတ်တိကျင်တယ်အဲ့ဒါဘသူရဲ့အစွမ်းလို့ထင်လဲရသော်ဘုရားရဲ့အစွမ်းတော့တကယ်လို့သာဘုရားသာမပွင့်ခဲ့ဘူးဆိုရင်ဘုံဘုံတို့ကအဲ့ဒီလိုစိတ်မျိုးရောင်လို့တောင်ဖြစ်မှာမဟုတ်ဟုတ်လားကိုယ့်ဟာကိုယ်ဘာဖြစ်လို့ဖြစ်နေမှလည်းမသိဘူးကိုယ့်စိတ်ဟာဘယ်ထဲမှာပျော်နေတယ်လဲဆိုတာလည်းမသိဘူးဒီရထွက်ဖို့ဆိုတာတော့ဝေးရောပေါ့နော်ဒီတရားလေးကိုဘုံဘုံကအလွန်သဘောကျတယ်တတဝါရီရဲ့သဘောတဘာဝနဲ့မြတ်စွာဘုရားရဲ့အစွမ်းတတ္တိကိုတွဲပြီးတော့ပြထားတယ်လို့ဆိုနိုင်တယ်။ဟုတ်လား။ဒါပေမဲ့စဉ်းစားရတာလေးကိုလေးလေးနက်နက်လေးတွေကိုသဘောကျတာမှသဘောကျတဲ့ဓာတ်ခံလေးပါမှဒီတရားထဲမှာစိတ်ကရည်ရည်တက်ဝင်နိုင်မှာနော်ဟုတ်လား။ဒါမြတ်စွာဘုရားရဲ့ပထမအံ့ဩစရာဟုတ်လား။နောက်ဒုတိယအံ့ဩစရာဣသရိယအဘုဒ္ဓဓမ္မပါလဲ။မာနာရမဘိခွေပဇာမာနရတမာနတမုဒိတာတတဝရဘလို့သဘောရှိတုံးပုံစံလူလေးဟောတာနော်စောစောကတော့အာလယမှာအာလယပဲနေရာရှိတယ်အာလယမှာပဲပြောတယ်အာလယနဲ့ဝမ်းမြောက်တယ်ပြောခဲ့ပြီနော်အခုတတဝရတွေကနော်ဘယ်လိုနေရာမှာနေလဲဘာနဲ့ပြောလဲဘာနဲ့ဝမ်းသာလဲဘာနဲ့ဝမ်းမြောက်လဲမာနာရမတဲ့ဟောနော်မာနပဲနေရာဌာနရှိတယ်တတဝရရဲ့စိတ်ကလေးကအဲ့ဒီမာနနဲ့နေရာတာကိုပြောတယ်မာနရတမာနတမှုဒိတာမာနမှာဝမ်းမြောက်တယ်အဲ့တော့မာနဆိုတာဘာလဲမာနဆိုတာအလွယ်ပြောရရင်နော်အထင်တလုံးပေါ့ပို့ပြီးတော့အသေးစိတ်လေးကြည်ကြည်ပြင်းပြင်းပြောရရင်နှိုင်းရှင်ပြီးတော့ဖြစ်လာတဲ့အထင် तू ਆ ဘာငါဘာပေါ့ကိုကိုကိုဘာလို့ထင်နေုံနဲ့မကဘူး तू များကိုလည်းဘာလို့ထင်သေးတယ်အထင်တွေကတော့အမျိုးမျိုးပဲအဲ့ဒီအထင်တွေအကုန်လုံးကဘာလဲမာနပဲနော်မင်ညတိမှတ်ထင်တတ်တယ်ဟုတ်ယုံနံတဘာဝတရားကိုယုံနံလို့အမှန်တိုင်းမမြင်ဘူးနော်ထင်ကျင်လို့ထင်တာပေါ့နေနေထင်နေမြင့်နေထင်နေအလေအလက်လို့ထင်နေတိတ်မဆိုးပါဘူးလို့ထင်နေဆိုးတယ်လို့ထင်နေကောင်းတယ်လို့ထင်နေထင်နေကြတာပဲလေလူတယောက်တွေ့ပြီဆိုလို့ရှင်စိတ်ထဲမှာဘာအရင်ဖြစ်တယ်ထင်တော့အဲ့ဒီအထင်အရင်ဖြစ်တယ်ဒီလူကဘယ်လိုလူမျိုးလဲထင်ပြီးပြီမာလာမာနာနောက်မှဟုတ်လားမာနရဲ့သဘောနော်ကိုကိုကိုလည်းပဲအမျိုးမျိုးထင်နေတာမရှိဘူးလားရှင်နော်ကိုကိုထင်တဲ့နေရာမှာဖုံဖုံတို့ကကိုယ်တူဦးဒီတယောက်တည်းကွက်ပြီးတော့ထင်တာမျိုးမဟုတ်ဘူးသူများနဲ့ရှင်းရှင်းပြီးတော့ထင်တာတို့မဆိုးသေးပါဘူးဟောကိုယ်တည်းဆိုးတဲ့လူနဲ့တွက်ပြီးတော့ပေါ့ဟုတ်လားเนาะစဉ်းစားကြည့်เนาะဟာဆိုးတာလို့ထင်ဟာကိုယ်တည်းကောင်းတဲ့လူနဲ့တွက်လိုက်တဲ့အခါကျတော့လေစိတ်ကဘလို့တွေထင်မိပြန်ဟောဆိုးတယ်လို့ထင်မိတာပေါ့เนาะအဲ့လိုမျိုးမာနာတရားနှိုင်းရှင်မှုတရားတွေနဲ့ဘုမတို့ရဲ့စိတ်ဟာတသန်တရားလုံးနေခဲ့တာဌာနနော်အဲ့ဒီဌာနမှာနေခဲ့တာအာရမဆိုတော့ဌာနကိုပြောတာဘာဌာနတော့မာနတိဟူသောဌာနအဲ့ဒီမှာနေခဲ့တာအဲ့ဒီမှာနေရတာပြင်းပြင်းကြီးကြီးလားဆိုတော့မဟုတ်ဘူးပြောတယ်မာနရတ္တဟုတ်လား
ပြီးရင်ပါတော့ဝမ်းသာတယ်မာနနဲ့နေရတာကိုအဲ့ဒီလိုမျိုးသဘောတဘာဝရှိတဲ့နော်ဒီလောကကြီးမှာနော်မြတ်စွာဘုရားလည်းပွင့်လာပြီဟောတာတထာဂတိနနော်မာနဝိနေယဓမ္မေဒေတိယမာနေသောတုတတိသောတုတတိသောတံဩရဟတိအညာစိတ်တံဥပါဒမေတိမြတ်စွာဘုရားပွင့်လာတော့မြတ်စွာဘုရားတရားဟောတယ်ဘယ်လိုတရားရောမာနဝိနေယနော်မာနကင်းကွာကြောင်းတရားဒီမန်တရားတွေဟာတော့ဆင်းရဲဒုက္ခဖြစ်ခြင်းရဲ့အကြောင်းတရားကမျှတာဖြစ်တယ်။နော်အကျိုးမဲ့ဖြစ်ခြင်းရဲ့အကြောင်းတရားမျှတာဖြစ်တယ်။နော်ဒီဟာကိုကင်းကွာနိုင်အောင်လုပ်နိုင်မှစိတ်မနဲ့ချမ်းသာကိုရမယ်။အဲ့တော့ဒီမာနကိုဘယ်နည်းနဲ့ဖယ်ရှားရမလဲ။နီလံမျိုးစုံမြတ်စွာဘုရားအများကြီးပေးပါတယ်။အဲ့ဒါတွေကိုအကျေတွင်ပြောရမယ်ဆိုရင်တော့လည်းပဲတရားအများကြီးရှည်သွားနိုင်တယ်ပေါ့နော်။ဟုတ်လားမာနကင်းကွာကြောင်းနီလံကောင်းတယ်။အဓိကတော့မာနကင်းကွာဖို့ကလောကရဲ့သဘောမှန်ကိုသိဖို့ပါပဲကိုယ်ခန္ဓာရဲ့သဘောမှန်ကိုသိဖို့ပါပဲကိုယ်ကိုယ်ကိုအတုဝအထုံးကြီးမတင့်တယ်တဲ့ရွန်ရှာဆက်စုပ်ပွဲအစုဝေးကြီးလို့သိရင်လည်းပဲအဲ့ဒီမာနပြုတ်ကျသွားနိုင်တာပဲဟုတ်လားအနေအဆာကိုသိရင်လည်းပဲမာနကကျသွားနိုင်တာပဲဘာမှတည်မြဲတဲ့အရာတွေမဟုတ်ဘူးကိုကနော်တည်မြဲတယ်ဆိုတဲ့အထင်နဲ့ပဲအရာရာကိုဖုံးဖုံးတို့ကခံစားပြီးတော့အကောင်းဆုံးအနေအမြင့်ပြောနေကြရတာလေဟုတ်လားအဲ့တော့ပြောနေတာကမြတ်စွာဘုရားပွင့်လာတဲ့အခါမှာမြတ်စွာဘုရားကနမနာကင်းကွာကြောင်းနီလံကောင်းတရားဒေသနာတွေဟောတဲ့အခါမှာဒီမာနာထဲမှာပဲအမြဲတမ်းနှင်မွန်းနေခဲ့တဲ့မာနာနဲ့ပဲပျော်ခဲ့ကြတဲ့တတ္တဝါတွေသူတို့ရဲ့စိတ်ဟာမဖြစ်လာတော့မြတ်စွာဘုရားရဲ့မာနာကင်းကွာကြောင်းတရားရဲ့ပုံမှာတိလိုတဲ့စိတ်တွေဖြစ်လာတယ်နားထောင်ခြင်းတယ်ဘယ်လိုလုပ်ရမလဲဒီဘက်မှာစိတ်ဝင်စားလာတယ်အဲ့ဒါဘုဇုရဲ့အံ့ဩစရာလဲလို့မင်းမြတ်စွာဘုရားရဲ့အံ့ဩစရာမြတ်စွာဘုရားသာပွင့်မလာဘူးဆိုရင်ဘုံဘုံတို့ကဒီမာနနဲ့ပဲနေမှာပဲမာနကိုအပြစ်မြင်အောင်ကောင်းမှမသိဘူးမာနကထွက်မြောက်ဖို့ဆိုတာကြတော့ဝေးရောပေါ့နော်ဒါကိုယ့်ရဲ့သဘောတဘာဝနဲ့မြတ်စွာဘုရားရဲ့အစွမ်းအောင်ကိုတွဲပြီးတော့မှတ်ဖို့လို့ဘယ်နှမျိုးရှိပြီတော့နှစ်မျိုးရှိသွားပြီနော်နောက်တတိယမြတ်စွာဘုရားရဲ့အစွမ်းတတိယကိုဘယ်လိုပြောတော့ဒါလေးကပြောရကောင်းတယ်လေးခုလုံးကောင်းပါလေလေအနုပသမရမပဇာဘိခွေအနုပသမရတာအနုပသမသမုဒိတာတတဝါတွေဟာတတန်တရားလုံးဘာနဲ့ဘယ်မှာနေလာကြတော့ဘယ်မှာပြုံနေကြတော့ဘယ်မှာဝမ်းမြောက်နေကြတော့အနုပသမတဲ့အနုပသမဆိုတာမငြိမ်းချမ်းမှုနော်ဥပသမလို့စကားလုံးတော့ကြားဖို့တယ်မဟုတ်လားနော်အဘိညာယတံဘောဓာယဥပသမယအဘိညာယဟောဥပသမကြားဖို့တယ်နော်အဲ့ဒါရဲ့ဆန်းကျင်ဘက်အနုပသမတဲ့အနုပသမဆိုတာဥပသမငြိမ်းအေးတာအနုပသမဆိုတာငြိမ်းအေးမှုမရှိတာပူလောင်နေတာပင်ပန်းနေတာအနုပသမအဲ့ဒါတတ္တဝါတွေရဲ့စိတ်ဟာအဲ့ဒီပူလောင်ချောင်းပင်ပန်းချောင်းနေရာတွေမှာပဲနေခဲ့တာဟုတ်လားအဲ့ဒီပူနေရတာကိုပဲပင်ပန်းနေရတာကိုပဲပျော်တဲ့သဘောလေးရှိတယ်အဲဒီပူနေရလို့ရှိရင်ကိုပဲဝမ်းသာနေတဲ့သဘောရှိတယ်အဲ့တော့ရုပ်တရက်တွက်ကြည့်ရင်တော့ဟုတ်လားဖုံဖုံရဲ့ပူရာကြီးကိုတော့မကြိုက်ပါဘူးပူရာတဲ့တော့မပျော်ပါဘူးလို့တာမန်အဖြစ်တော့ထင်စရာရှိတယ်ပေါ့နော်ဒါပေမဲ့တကယ်တကယ်တွေးကြည့်ဘုံမနှုတ်ရဲ့စိတ်ဟာအပူထဲမှာပျော်လားမပျော်လားဆိုတာကိုတကယ်တကယ်တွေးကြည့်ပျော်တယ်ဆိုတာကိုတွေးရလိမ့်မယ်ဆိုရမှာဆိုလက်တွေလေးပြောကြည့်မယ်နော်တခါတလေတရားလေးအားထုတ်ပြီးတော့ကိုယ်ခန္ဓာအကြောင်းအမှန်လေးသိပြီးတော့နေရတာစိတ်ထဲမှာအထိုက်လျောက်ငြိမ်းအေးတယ်လို့မသိဘူးလားသိတယ်သူများပြောလို့မဟုတ်ဘူးကိုယ်ကိုလက်ခံတယ်အော်ဒီဟာဒီလိုလေးနေရတာငြိမ်းအေးလိုက်တာကဲအဲ့လိုဆိုရင်အဲ့ဒီငြိမ်းအေးလေးနေပါတော့လားတနာရီနှစ်နာရီသုံးနာရီနေလိုက်ကိုဟောကိုဘဇူဝတားနေလို့တော့နော်အဲ့လိုနေလေပတ်ဝန်းကျင်ကပိုးတောင်သဘောကြသေးဩတော်လိုက်တာလို့တောင်ချီးမွားအောင်မယ်နေပါတော့လားနေသလားမနေဘူးနော်ဒီအာယုန်တွေဒီအရှုပ်တွေဒီအပူတွေတည်းပဲပြန်ပြီးတော့စိတ်ကမလုပ်ချင်တော့တိုးဝင်ခြင်းနေတာစဉ်းစားကြည့်နော်ဒါဟိုမြတ်စွာဘုရားရဲ့အစုံမတွေနဲ့မကင်းမကွာကိုကိုချမ်းသာအောင်နေမယ်ဆိုတဲ့အဲထိုက်တဲ့စိတ်ကူးလေးရှိကြတဲ့လူတွေဟုတ်လားအဲ့လိုလူတွေတောင်မှဒီလိုစိတ်တွေအများကြီးရှိနေတယ်ဆိုလို့ရှိရင်တာမန်မြတ်စွာဘုရားရဲ့တရားနဲ့ဝေးကွာကြတဲ့တာမန်လူစုဆိုလို့ရှိရင်သူတို့ရဲ့စိတ်ဟာပူလောင်မှုမှာပျော်တယ်ဆိုတာကိုဘယ်လိုမှညင်းလို့မရဟုတ်လားတကယ်တမ်းပြောရလို့ရှိရင်ကိုကြိုက်တဲ့အာယုန်တွေနဲ့နေနေရတာကိုကစားစိတ်နှလုံးမှာပင်ပန်းတဲ့သဘောပူလောင်တဲ့သဘောကတော့ရှိနေတယ်အဲ့တော့ဒီဒေသနာကိုနားမလည်နိုင်ဘူးဆိုရင်ကိုဖြစ်နေတာကိုကိုတကယ်မသိလို့ပေါ့နော်ကိုကြိုက်တဲ့အာယုန်နဲ့နေနေရတာကိုပူမှန်းမသိလောင်မှန်းမသိလို့ချမ်းသာတယ်လို့ထ
ချင်နေလို့ပေါ့အဲ့ဒီအခြေခံလွဲမှားမှုရှိနေတဲ့အတွက်ကြောင့်သာလဲလက်မခံဖြစ်ကောင်းဖြစ်နိုင်တယ်ပေါ့တကယ်တမ်းကတော့စိတ်ဟာပူလောင်မှုပင်ပန်းမှုနဲ့နော်နေနေကြနေခြင်းနေတယ်ဆိုတာကတော့ဘလို့မှညင်းလို့မရဟုတ်လားဟိုဒေသနာတစ်ခုရှိတယ်လေမာဂန္ဒီယသုတ်တန်ထဲမှာမြတ်စွာဘုရားနော်ကာမအာယုကိုမမောတဲ့စိတ်တွေနဲ့နော်ကာမနဲ့မကင်းမကွာပဲနေရတာဟာဟောနူနာယောဂာနဲ့တူတယ်လို့ဟောတာကြားဘူးတယ်မို့လားဒီဟောပြောချက်လူတိုင်းကြားဘူးတယ်နော်ကြားဘူးတယ်နော်နော်နူနာယောဂာတဲ့တယောက်ဟုတ်လားယောဂာဘိုးကအမြဲတမ်းထိုးနေတဲ့ခါကျတော့ကုတ်လို့ကိုနောက်ဆုံးမရတော့ဘူးအရာဘလို့မှမပြေဘူးထဲထဲမှာဖြစ်လာပြီဆိုတော့ဘာလို့ဆိုမိကြီးခဲမှာกินရဟုတ်လားအဲ့လိုမိကြီးခဲကိုกินလိုက်တဲ့ခါကျတော့မိကြီးခဲကိုกินလိုက်တဲ့ခါကျတော့ပိုးတွေကနည်းနည်းငြိမ်သွားပေါ့ဘေးကအရှိတအားပူနေရဆိုတော့နောက်ဆုံးငြိမ်သွားတော့ဆိုတော့သူတို့ထိုးလို့ရားနေတာတွေအခါရခက်နေတာတွေကအပူနဲ့အစားထိုးသွားတော့ဒီလူကဘာဖြစ်တော့တက်တာတယ်လို့ထင်သွားတာဟုတ်လားအဲ့ဒါနဲ့သူတက်တာပြီဆိုတော့ပူကလည်းပဲပူနေတာဆိုတော့နည်းနည်းလေးနောက်ဆုတ်လိုက်ဟောခဏလေးတော့ယောဂပိုးကထိုးပြန်ရောထိုးတော့တခါဘာလို့ပြန်တော့မိကင်လိုက်ရောမိကင်တော့တက်တာသွားတော့သူတက်တာတယ်လို့ထင်နေတာအဲ့လိုလုံရင်းနေမဲ့သူ့ရဲ့ယောဂတက်တာလာလားဆိုတော့တကယ်တမ်းကတက်တာမလားပူပူပူပြီးတော့ပဲဆိုးလာကုံရင်းနဲ့ဖဲရင်းနဲ့မီးကင်းရင်းနဲ့ဆိုတော့အနာကြီးကပိုးပြီးတော့ပွာလာပြီးတော့ဆိုးလာတယ်။အဲ့ဒါနောက်ကြတော့သူ့ရဲ့ဆွေတွေမျိုးတွေမိသားစုဝင်တွေကအကင်ဆရာကောင်းသမားကောင်းပင့်ပြီးတော့သူ့ကိုကောင်းကောင်းရှိကူပေးလိုက်မယ်ကွာ။ရှိကူပေးလိုက်။ပျောက်သွားပြီ။နူနာယောဂပျောက်သွားပြီ။အဲ့ဒါသူပျောက်သွားတဲ့အချိန်မှာမင်းနူနာယောဂမပျောက်ခင်တော့ကမိကြီးခဲမှာအမြဲတမ်းกินနေတာမိကြီးခဲပုံကြီးမှာ။အဲ့တော့မင်းกินရအောင်ဆိုဟာမกินရင်မူပူတယ်ပေါ့လေ။အဲ့ဒါနဲ့မညာဘူးကွာအတင်းအဓမ္မလူနှစ်ယောက်ကလက်တွဲစီဆွဲပြီးတော့အဲ့ဒီမိဘုံဒီမိခင်ဖို့ခေါ်တာသူဘာလို့မလုပ်ယုံမယ်တဲ့အဲ့ဒီမှာမျက်စွာဖဲမေးတဲ့မိကုံလေးဘမွားရမ်းသဘောကျတယ်ဒီမိကအခုမှပူလာလားတဲ့မဟုတ်နော်ဆောသောတုန်းကသူနူနာယောဂမပြောက်ခင်တော့กินတော့ဒီမိကပါလေအပူပဲအပူအပူပဲအဲ့ဒီတုန်းကတော့ဒီမိကသူ့ကိုတတ်တာရတယ်လို့သူထင်တာဟုတ်လားနူနာယောဂပျောက်သွားတဲ့အချိန်ကျတော့ဒီမိကသူ့အတွက်မလိုတော့ဘူးအပူတက်တက်ကြီးဖြစ်သွားတယ်သဘောပေါက်လားအဲ့တော့မီးကိုကြိုက်နေတယ်ဆိုတာကယောဂဘူးရှိနေတဲ့အချိန်မှာကြိုက်နေတာယောဂဘူးမရှိတဲ့အချိန်မှာမီးကိုမကြိုက်တော့ဘူးမီးကတော့ယောဂဘူးရှိသည်ဖြစ်စီမရှိသည်ဖြစ်စီအပူဟာအပူပဲအဲ့ဒါလေးကိုမြင်အောင်ကြည့်ဟုတ်လားအဲ့တော့ဘုံဘုံတို့ဒီအာယုန်နေနဲ့နေရတာစိတ်ဟာပင်ပန်းနဲ့ပူလောင်နေဆိုတာကိုအာယုန်တွေကိုကြိုက်နေတဲ့လောဘရှိနေတဲ့အချိန်မှာတော့ဘယ်သိတာမှာတော့ပူမမသိတဲ့အပြင်ကောင်းတဲ့တောင်မှမလုပ်နေတော့ထင်နေတာပေါ့စောစောကပြောလဲအာလေးရမှာပဲပြောခဲ့တာပဲလေအဲ့ဒီအာလေးရကိုကစားတကယ်တမ်းဘာတော့အခုဖြစ်နေပူလောင်ကြောင်ဖြစ်နေတယ်။သဘောပေါက်လားမသိဘူး။ဟုတ်လား။အဲ့တော့ဒီကာမအာယုန်တွေမပူဘူးလို့ထင်နေတာကတကယ်တမ်းကကာမအာယုန်ကိုလိုချင်တဲ့ယောဂပိုးနဲ့တူတဲ့လောဘဓာတ်ကရှိနေလို့မလိုချင်တော့တဲ့တနေ့အဲ့ဒါကြီးကအကြီးအကျယ်ဆင်းရဲကြီးဆိုတာကိုသိရလိမ့်မယ်ပေါ့နော်။အဲ့တော့လိုချင်လို့သာကောင်းနေတဲ့သဘောပဲ။သဘောပေါက်လားမသိဘူး။မလိုချင်လို့ရှင်ဒါကြီးကဘာဖြစ်သွားမှာလဲ။မကောင်းတော့ဘူးပေါ့။အဲ့တော့သူကတော့တကယ်တမ်းကပုံမှန်ပုံမှန်ပဲမိကတော့အပူအပူပဲအဲ့တော့ကာမကလည်းဒီအစွမ်းမဲ့ပြတာပဲတကယ်တမ်းကကိုလိုချင်သည်ဖြစ်စေမလိုချင်သည်ဖြစ်စေ तू ကအပူတက်ပဲတကယ်တမ်းကဒါကြောင့်ဇံရအောင်အထုတ်ကြတဲ့ပုံကိုယ်တွေနော်ဇံတရားရလာပြီဆိုဒီကာမချမ်းသာဟာပူလှပူတယ်လောင်တယ်ဆိုပြီးတော့လူနဲ့တောင်သူတို့ဘာလို့မတွေ့ချင်ဘူးကာမအာယုံကိုမပြောနဲ့ဟုတ်လားအဲ့ဒါမျိုးဆိုပြနှိုင်းရှင်ပြီးတော့ဟောထားတာရှိတယ်ဟုတ်လားကာမချမ်းသာဟောတာလင်းချမ်းသာလို့ပြောရင်မှားတယ်တဲ့ဘုံဆိုသူ့တဲ့ချမ်းသာတဲ့ပထမဇံချမ်းသာဆိုတာရှိလို့ဟာပထမဇန်ချမ်းသာပဲချမ်းသာရှိတာလောကမှာလို့ပြောရင်လည်းမှားတယ်လေ။ဘာလို့ဆိုသူ့တဲ့ချမ်းသာတဲ့ဒုတိယဇန်ချမ်းသာဆိုတာရှိတယ်။အဲ့တော့ချမ်းသာတွေဆိုတာကအဆင့်အဆင့်နှိုင်းရှင်ပြီးတော့သူ့ရဲ့အဆင့်ကိုပြောနေကြတာ။ဟုတ်လား။အဲ့တော့ပြောချင်တာကဘာတော့မီးဆိုတာနူနာယောဂါဘူးမရှိတော့မှပူတာမဟုတ်ပါဘူး။နူနာယောဂါဘူးရှိတော့ကလည်းပူတာပါပဲ။သို့သောနူနာယောဂါဘူးရှိတော့ကတော့အဲ့ဒီပူပါတယ်ဆိုတဲ့မီးကိုပဲဖုံးဖုံးတော့ဘာလို့နေရတော့ကတ်နေရတယ်။ဟုတ်လားဒါနဲ့ရှင်းပြီးတော့စဉ်းစားမှဒီဒေသနာကိုဖုံးဖုံးတော့ကကြည်ကြည်လဲလဲလက်ခံနိုင်ဟုတ်လားဒါကြောင့်မြတ်စွာဘုရားဟောတာတာဘလူနီးနဲ့မှမမှားဘူးဆိုတဲ့ယုံကြည်မှုကိုအခြေခံရှိထားမှာနော်ဟုတ်လားအနုပသမာရမနော်တတ္တဝါတွေကပူလောင်မှုမငြိမ်းချမ်းမှုမှာပဲနော်နေစရာရှိတယ်အဲ့ဒီမှာပဲသူတို့နေနေကြတယ်နော်အနုပသမာရတာအဲ့လိုနေရတာကိုပြောတယ်အနုပသမသမုဒိတာအဲ့လိုနေရတာကိုဝန်တာတယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားပွင့်လာပြီဆိုတော့မြတ်စွာဘုရားဘလူတရားမျိုးကိုဟောတော့နော်သာတထာဂတိနာဩပတမိကေဓမ္မေဒေတိယမဏိဟောဩပတမိကဓမ္မဆိုတာငိမ့်အေကြောင့်တရားပေါ့နော်မြတ်စွာဘုရားတရားတွေကဘာလဲတော့ငိမ့်အေကြောင့်တရားနော်တတ္တာကြောင့်တရား
ချမ်းသာကြောင်းတရားဟုတ်လားစိတ်နှလုံးကိုနော်ပူလောင်အောင်ပြင်ပန်းအောင်နှိပ်စက်တဲ့အရာတွေကနေပြီးတော့ကင်းကွာသွားဘယ်လိုလုပ်ရမလဲဆိုတဲ့စစ်မှန်တဲ့နီလန်းတွေကိုပေးထားဟုတ်လားဒါကြောင့်မြတ်စွာဘုရားတရားပါလေငြိမ်အေးကြောင်းတရားသုံးမျိုးရှိပြီနော်စောစောကပါတော့တွေ့တာမှုကိုဖယ်ခွာရောင်းဖယ်ခွာကြောင်းတရားနောက်ဒုတိယပါတော့မာနကိုဖယ်ခွာကြောင်းတရားအခုတတိယပါလေငြိမ်အေးကြောင်းတရားအဲ့လိုငြိမ်းချောင်းတရားဟောတဲ့ခါကျတော့တသံတရားလုံးပူးလောင်လာကြတဲ့ဒီတတ္တဝါတွေကအဲ့ဒီငြိမ်းချောင်းတရားကိုမလုပ်တော့သုတ်တုတတိနားထောင်တဲ့သောတန်ဩရတိနားစွန့်ထားတဲ့အညာစိတ်တံဥပတပင်တိတိတိကျင်တဲ့စိတ်တွေဖြစ်လာကြတယ်တဲ့ဒါလန်းစားပဲเนาะဟုတ်လားတတ္တဝါတွေရဲ့သဘောနဲ့မြတ်စွာဘုရားအစွမ်းတတ္တိကိုရှင်းရှင်းပြီးတော့ပြောနေတာဘယ်နှချက်ရှိပြီတော့၃ချက်ရှိသွားပြီเนาะဟုတ်လားနောက်၄ခုမြောက်ယေရှုဘုရားရဲ့စွန့်ရည်တတိကိုဘယ်လိုပြောပြတော့ဒါမျိုးဆိုဘုရားကိုယ်တော်နေဟောထားတာဟုတ်လားအဲအဝိဇ္ဇာကတပဇာဘိခဝေအန္တဘူတပရိယောနတ္တာတတ္တဝါတွေရဲ့သဘောတဘာဝ၄ခုမြောက်အယံပဇာဟောဒီတတ္တဝါတွေဆိုတာတဲ့အဝိဇ္ဇာကတာနော်အဝိဇ္ဇာမှာပဲသူတို့နေနေတာမတိမှုမှာပဲမတိမှုနဲ့တကွာဖြစ်တယ်တဲ့စာလုံးလေးကတော့အဲ့လိုလေးပြောတယ်ဒါလေးကပိုကောင်းပါနော်မတိမှုနဲ့တကွာဖြစ်တယ်တဲ့ကဲဖုန်းဖုန်းတို့ဘာနဲ့တကွာဘာနဲ့အတူတကွာဖြစ်နေတာဘဝမှာမတိမှုနဲ့ဖြစ်တာနော်ဘဝဆိုတာဖြစ်ချင်းလို့ဒီလူတွေသဘောပေါက်ပြီးသားနော်စောစောကဖြစ်ချင်းမရှိတော့အခုဖြစ်ချင်းအစ်စ်တွေနဲ့ဆက်နေတာပေါ့ဘဝမှာဟုတ်တယ်မဟုတ်လားအခုဖြစ်နေလဲဘာနဲ့တွဲဖြစ်နေမှာဆိုအဲ့ဒီမတိမှုကပါနေဟုတ်လားမတိမှုနဲ့တကွာဖြစ်တယ်တဲ့သူ့ကိုဘယ်နာမှာဖုန်းဖုန်းတို့ဖေမထားခဲ့ဘူးမတိမှုနဲ့ဘဝနဲ့တွဲဖြစ်နေတယ်အတိတ်ပဲပြောတာဟုတ်လားအဝိဇ္ဇာကတာမတိမှုနဲ့တကွာဖြစ်တယ်ဘလောက်ထိမြတ်စွာဘုရားအဲ့ဒါကိုရှင်းအောင်ပြောတော့အန္တဘူတာတဲ့အဲ့ဒီမတိမှုကြီးကဥတလုံးလိုဖြစ်နေတယ်တဲ့ငှက်ဥတို့ကြက်ဥတို့အဲ့ဒီဥထဲမှာတတဝါရှိရနော်ဟုတ်လားအဘယ်ဘယ်ဥကုန်ထဲမှာတူနေတာတော့သူ့ကိုဖုံးလွှမ်းထားတဲ့ဥကုန်လေးထဲမှာတူနေတာအဲ့လိုပဲဖုံးဖုံးတို့တတဝါတွေဟာမတိမှုအဝိဇ္ဇာဥကုန်ထဲမှာနေတာအန္တဘူတာပရိယောနတ္တာတဲ့ပရိယောနတ္တာဆိုတာဟိုကိုယ်ပဝန်းကျင်ကြီးတစ်ခုလုံးကိုဖုံးလွှမ်းထားတာလို့ပြောတာကိုဘဝကြီးတစ်ခုလုံးကိုဘယ်သူကဖုံးလွှမ်းထားလဲဆိုရင်မတိမှုကဖုံးလွှမ်းထားတာအဲ့ဒါကိုယ့်ရဲ့အခြေအနေမှာအဲ့ဒါပဲဟုတ်လားအဝိဇ္ဇာကတာမတိမှုနဲ့တကွာဖြစ်တယ်အန္တဘူတာဥတလုံးလိုပဲပရိယောနတ္တာမတိမှုကကိုထဝန်းကျင်ကြီးတစ်ခုလုံးကိုလွှမ်းခြုံထားတယ်တဲ့ဟုတ်လားမတိမှုနဲ့နေတာနော်မတိမှုနဲ့လာခဲ့ကြတာအဲ့ဒီမတိမှုကြတော့ပျော်တယ်ဆိုတဲ့ဝမ်းသာတယ်ဆိုတဲ့အတုံးနှုံးနေမှာပါတော့ဘူးနော်သတိထားဟုတ်လားအဝိဇ္ဇာကတာမတိမှုနဲ့တကွာဖြစ်တယ်အန္တဘူတာပရိယောနတ္တာအဝိဇ္ဇာဆိုတဲ့မှီးရှက်ထားတဲ့နော်ဥက္ကုန်ထဲမှာပဲဖုံဖုံတို့နေနေကြတယ်ပိုတောင်ဆိုးသွားရနော်ဘယ်မှမထွက်ပေါက်မရှိဘူးတစ်ချောက်လုံးပြေသွားအုပ်ထားတော့မတိမှုဟာအုပ်ထားတယ်ဟုတ်လားအဲ့တော့မြတ်စွာဘုရားပွင့်လာပြီဆိုတော့တာတထာဂတိနာနော်အဝိဇ္ဇာဝိနေယဓမ္မေတိတိယမာနေတုတ်တုတတိသောတံဩရဟတိအဝိဇ္ဇာပယ်ခွာကြောင်းနော်မတိမှုကင်းပျောက်ကြောင်းမြတ်စွာဘုရားတရားကောင်းတွေကိုခေါ်တဲ့အခါမှာတသံတရားလုံးမသိမှုတွေမသိမှုနဲ့ဒုရကဖြစ်လာကြတယ်မသိမှုတွေမှာပဲနေနေကြတဲ့တတ္တဝါတွေကဒီဥက္ကုန်လေးတွေကနေပြီးတော့ဖောက်ထွက်ဖို့သူတို့မလုပ်လာတော့စိတ်ဝင်စားလာကြတယ်။နောက်အညာစိတ်တာဥပတ္တပင်တိနော်သိကျင်တဲ့စိတ်ဖြစ်လာတယ်ပေါ့နော်။ငါဘလို့ဒီမသိနေတာတော့ဘလို့သိအောင်လုပ်ရမလို့ဘုမုန်တို့တရားအထုတ်တယ်ဆိုတာတကယ်တမ်းကမသိမှုဥက္ကုန်ကိုပောက်သွားအောင်မလုပ်နေတာတော့ကြိုးစားနေတဲ့အတိတ်ပဲ။အဲ့ဒါမြတ်စွာဘုရားနော်ဒီကျက်ဥတွေနဲ့ဥမာပေးပြီးတော့ဟောတဲ့တုတ်တန်တစ်ခုရှိတယ်နော်ဘုံဘုံတို့ဟောတာလည်းရှိတယ်ဘာဝနာနော်ပွားများရမယ်တရားဆိုတဲ့ဘာဝနာတုတ်တန်ထဲမှာအဲ့ဒီဥမာမြတ်စွာဘုရားပေးထားတာရှိတယ်ဟုတ်လားကိုယ့်ရဲ့နော်အဝိဇ္ဇာဥကုန်ကိုပါပြီးတော့ပေါက်သွားအောင်ကိုကိုယ်တိုင်ပဲမလုပ်ရမှာတော့ကြိုးစားရဟုတ်လားအဲ့တော့ဒါ၄ခုမြောက်နော်တသံတရားလုံးဒီမတိမှုနဲ့ပဲပြောလာကြတဲ့တတ္တဝါတွေဟာနော်ဒီမတိမှုကနေရုံးထွက်ဖို့မတိမှုကင်းကွာကြောင်းတရားကိုဟောလိုက်ပြီလဲဆိုရောသူတို့ဘာလို့လာကြတော့စိတ်ဝင်စားလာကြတယ်အဲ့ဒါကဘုရားရဲ့အစွမ်းလေမြတ်စွာဘုရားရဲ့အစွမ်းတဲ့ဟုတ်လားအဲ့တော့ဒီ၄မျိုးကိုကိုယ့်ကိုခေါင်းအေးအေးထားပြီးတော့အများကြီးစဉ်းစားကြည့်တဲ့အဲ့တော့ဒါကမြတ်စွာဘုရားရဲ့အစွမ်းလို့နော်တရားခေါင်းစဉ်မှာတော့တထာဂတဣစရိယမြတ်စွာဘုရားရဲ့အံ့ဩဖွယ်လို့တတ်ထားတော့လည်းပဲအတိဘယ်ကအများကြီးကျေပြန့်တယ်တတ္တဝါတွေရဲ့ပင်ကိုယ်သဘောဟာဘယ်လိုရှိသလဲဆိုတာကိုလည်းသိရတယ်ဘယ်လိုရှိလဲအာလေယမှာပြောတဲ့သဘောမာနမှာပြောတဲ့သဘောနော်ပူလောင်မှုမှာပြောတဲ့သဘောအဝိဇ္ဇာနဲ့အတူတကွာဖြစ်နေတဲ့သဘောမတိမှုနဲ့ရှင်တွဲဖြစ်နေတယ်ဟုတ်လားအဲ့တော့မြတ်စွာဘုရားရဲ့အစွမ်းတတ္တိယဒီလိုဖြစ်နေတဲ့တတ္တဝါတွေကိုကြောင်းမြန်လှည့်လိုက်တဲ့လိုမျိုးဖြစ်သွားအောင်လို့
ပြစ်နိုင်တဲ့အစွမ်းအမြတ်စွာဘုရားမှာရှိတယ်။အဲ့တော့ဆက်ပြီးတော့ဘုံဘုံနည်းနည်းလေးစဉ်းစားမိသေးကြတာလေးကမြတ်စွာဘုရားဟောခဲ့တဲ့တရားတွေဟာနော်ဒီလေးမျိုးကနေကင်းကွာကြောင်းတရားပဲဆိုတာလေးကိုဆက်ပြီးတော့တွေးသေးချင်းဟုတ်လားဒီလေးမျိုးထဲမှာပဲနေနေလို့ဘုံဘုံတို့တွေဟာဆင်းရဲဒုက္ခကမလွတ်တာပေါ့ဟုတ်လားအဲ့တော့ဒီလေးမျိုးကနေပြီးတော့ကင်းကွာဖို့အတွက်မြတ်စွာဘုရားဟောထားတဲ့နော်ဒီလေးမျိုးကနေကင်းကွာစေနိုင်တဲ့အစွမ်းတတ္တိရှိတဲ့တရားဓမ္မတွေနဲ့ဘုံဘုံတို့တွေဟာမလုပ်ကြမှာတော့နော်နိစ္စမြေတန်တရားကိုနားမယ်တရားကိုလေ့လာမယ်တရားနဲ့နော်ပျော်တတ်တဲ့သဘောနော်တရားကိုပဲစိတ်ဝင်စားပြီးတော့အဲ့လိုမျိုးဘုံဘုံတို့နေတတ်အောင်ကြိုးစားရမယ်ဟုတ်လားတကယ်တမ်းဒီလေးမျိုးကလွတ်မြောက်ဖို့ဆိုတာတော့အကျင့်မြတ်ကိုကျင့်မှာပေါ့နော်သို့တော့အဲ့ဒီအကျင့်မြတ်စီကိုကျင့်တဲ့အနေအထားထိရောက်ဖို့ဆိုတာကဘုံဘုံတို့မှာဘာလို့တော့ဒီတရားနဲ့မကင်းကွာဖို့လို့တဲ့ပြောချင်တာတရားကိုနားဖို့တရားကိုဖတ်ရှုဖို့မြတ်စွာဘုရားဟောတဲ့အရာတွေကိုစိတ်ထဲမှာမချခဏမလုပ်နေဖို့လို့တော့ရှိနေဖို့လို့တယ်ဟုတ်လားတရားနာရတာနဲ့မနာရတာနဲ့စိတ်ထားချင်းတူသလားအတူနော်ဘုံဘုံတို့ပုရုဇဉ်တွေရဲ့စိတ်တွေကမီးဝေးချိတ်မာတယ်ပဲနေကြည့်လိုက်တရားကိုတရားစာကိုလည်းတစ်ခါမှမဖတ်ဘဲနဲ့နော်တရားကိုလည်းတစ်ခါမှမနာဘဲနဲ့ဒီမြတ်စွာဘုရားဟောတဲ့အကြောင်းအရာတွေကိုခေါင်းထဲမှာမရောက်ဘဲနဲ့တပတ်လောက်ဆဲလောက်နေကြည့်လိုက်စိတ်တွေဘလို့ဖြစ်လာမလဲဆိုတာဟုတ်လားဒါကြောင့်မလို့တရားလေးကိုတွေးစီခြင်းတာနော်တတဝါရရဲ့အခြေအနေကဘလို့ရှိလဲ။နမျက်စွာဘုရားရဲ့အစွမ်းတတ္တိကဘလို့ရှိလဲ။အဓိကတော့ဒီနှစ်ခုပြောတာ။ဘာလို့ထပ်ပြီးတော့ဖြည့်ဆွတ်ပြီးတော့သိသိချင်တာတော့မျက်စွာဘုရားဟောခဲ့တဲ့တရားကဘလို့အစွမ်းတတ္တိရှိလဲ။ဟောအာလယကနေထွံ့မြောက်စေတဲ့အစွမ်းရှိတယ်။မာနကနေထွံ့မြောက်စေတဲ့အစွမ်းရှိတယ်။ပူလောင်မှုကနေထွံ့မြောက်စေတဲ့အစွမ်းရှိတယ်။မတိမှုဥက္ကုံကိုဖောက်ထွက်နိုင်တဲ့အစွမ်းရှိတယ်။ဘယ်နှမျိုးတော့၄မျိုး။ဟုတ်လား။အဲ့ဒီတည်းမှာအဓိကအကြဆုံးကဘာလဲလို့ဘုံဘုံကစဉ်းစားကြည့်မတိမှုကိုဖောက်ထွက်နိုင်ဖို့ပဲဟုတ်လားတော့ကာမမှာပြိုနေတယ်ဆိုတာလည်းမတိလို့ပဲဒါနဲ့နဲ့ကောက်ချက်ဆွဲနေပြီနော်ဟုတ်လားမာနနဲ့ပြိုနေတယ်ဆိုတာလည်းဘာလဲမတိလို့ပဲမာနကြီးစရာလို့ထင်နေလို့မှားနေလို့ပေါ့ဟုတ်လားကာမကိုလည်းပဲပြိုတယ်ဆိုတာကာမနဲ့ချမ်းသာအစစ်မှန်အဲမရနိုင်ဘူးဆိုတာကိုမတိလို့ကာမရဲ့အကြောင်းကိုကောင်းကောင်းမတိလို့ကာမနဲ့ပြောတာပဲဟုတ်လားအဲ့လိုပဲပူလောင်မှုနဲ့ပြောနေရဆိုတော့လေပူလို့ပူမှမသိလို့လောင်လို့လောင်မှမသိလို့ဒီပူလောင်မှုတွေနဲ့ပြောနေတာပဲအဲ့တော့တကယ်လို့သာဘုံဘုံတို့ကတော့မသိမှုဆိုတဲ့နေရာမှာသိမှုကိုအစားထိုးလိုက်နိုင်မယ်ဆိုလို့ရှိရင်ကာမနဲ့ပြောနေတဲ့အနေအထားကလည်းနေုံချုပ်သွားနိုင်တယ်ဟုတ်လားမာနနဲ့ပြောနေတဲ့အနေအထားကလည်းနေုံချုပ်သွားနိုင်တယ်ပူလောင်မှုနဲ့ပြောနေတဲ့အနေအထားကလည်းနေုံချုပ်သွားနိုင်အဲ့တော့ဘုံဘုံတို့ဘာလို့ဖို့လို့တော့ဆိုတော့သိအောင်လို့ဖို့လို့တယ်ဒါကြောင့်တရားစရရစတရားနာရဆိုတာကိုကိုကိုချမ်းသာတယ်ချမ်းသာအောင်လှုပ်တက်ဖို့ဟောဒီလိုလေးပြောတာအဲ့ဒါလည်းပဲအတိကိုပဲရည်ညွှန်းနေတာပဲမဟုတ်လားเนาะအဲ့တော့နေကုန်းချုပ်အနေနဲ့ဘုံဘုံကဒီအတိကလေးရအောင်ဘယ်လိုလုပ်မလဲဆိုတာလေးကိုပါသွားအောင်ပြောခြင်းတယ်အဲ့ဒါဥရှင်တို့ဒီတန်ရုပ်မဟာဝကပါဠိတော်ထဲမှာအဘယသုတ်တံဆိုတာရှိတယ်အဲ့ဒါလေးကိုအချင်းချုပ်ပြီးတော့ပြောမယ်ဟုတ်လားအဲ့ဒီအဘယသုတ်တံမှာမြတ်စွာဘုရားဘယ်လိုဟောထားလဲဆိုတော့ဟိုအဘယသုတ်တံဆိုတာအဘယမင်းသားကိုဟောတဲ့တရားမလို့အဘယသုတ်တံလို့နာမည်ပေးထားတာအဘယမင်းသားဆိုတာကဗိမိတရာမင်းကြီးရဲ့သားပေါ့နော်အဲ့ဒါတခါတုန်းကမြတ်စွာဘုရားဂေဇဂုတ်တောင်မှာသတင်းသုံးတော့ဂေဇဂုတ်တောင်ဆိုတာရာဇဂျိုနဲ့မလှမ်းမကန့်ပေါ့အဲ့တော့အဘယမင်းသားအချံရနေနဲ့မြတ်စွာဘုရားဒီကိုရောက်လာတယ်အဲ့ဒါတောင်ပေါ်ထိတက်လာတယ်သူတက်လာပြီးတော့ဘာလျှောက်တုံးဆိုတော့မြတ်စွာဘုရားတဲ့ပူရဏကတ္တပါပြောတယ်တိဋ္ဌိဆရာကြီးနော်မတိချင်းမှာအကြောင်းတရားမရှိဘူးတိချင်းမှာလည်းအကြောင်းတရားမရှိဘူးမတိတဲ့လူကလည်းမတိချင်းလို့ကိုမတိနေတာဘာအကြောင်းမှမရှိဘူးအားတဲ့လူကသူ့သူအားနေတာပေါ့ဟုတ်လားတိတဲ့လူကလည်းပဲသူ့သူတိနေတာအကြောင်းမရှိဘူးတိချင်းတဲ့လူကတိတာပဲမတိချင်းတဲ့လူကမတိဘူးပဲဟုတ်လားအကြောင်းမရှိဘူးလို့အဲ့လိုဟောတယ်တဲ့မတိချင်းမှာလည်းအကြောင်းမရှိဘူးတိချင်းမှလည်းအကြောင်းမရှိဘူးဆိုလိုတာကဉာဏ်ပညာမရှိတာလည်းပဲအကြောင်းမဲ့ပဲဉာဏ်ပညာရှိတာလည်းအကြောင်းမဲ့ပဲဉာဏ်ရှိရင်လည်းသူ့သူရှိရင်လို့ရှိတာမရှိရင်လည်းသူ့သူမရှိရင်လို့မရှိတာအဲ့လိုကြီးအဲ့လိုမျိုးမြတ်စွာဘုရားကိုရှောက်တော့မြတ်စွာဘုရားကိုအဲ့ဒီကိစ္စမှာဘလို့မြင်ပါတယ်လဲလို့မြတ်စွာဘုရားကိုရှောက်တော့မြတ်စွာဘုရားမင်းသားတဲ့မတိချင်းမှလည်းအကြောင်းရှိတယ်တဲ့အကြောင်းမဲ့မတိကြတာမဟုတ်ဘူးဟုတ်လားတိချင်းမှလည်းပဲအကြောင်းရှိတယ်အကြောင်းမဲ့တိကြတာမဟုတ်ဘူးเนาะမတိเสียအကြောင်းရှိလို့မတိကြတာတိเสียအကြောင်းရှိလို့တိကြတာအဲ့တော့ဘုံဘုံတို့ကပညာကိုတန်ဖိုးထားတယ်အဝိဇ္ဇာဥက္ကုံကနေပေါက်ထွက်ခြင်းနေ
เนาะตีหมู่บ่เมญนูเลยสุรุษิยดีเจตนาก็ใส่อมายีวนซาเต้นเนาะหมัดตาทาเต้นเนี่ยหุล่ะบ้าจ่องโตญานนี่ต้งนี่ล่ะโตไม่ตีตาโตเนาะเอลุสุยตีอ๋องโตบลูโลออกมาโตบ้าจ่องตีหน่ายตะโตหุล่ะเอ้อเมษวาพะยาฮ้อดาเลยพ่อหมออนิจุบพี่รอจันได้เฉยนี่มาเปียวเนาะไม่ตีจีนเนี่ยจองเตียบาเลยสุรุษไม่ตีจีนเนี่ยจองเตียนิวรณะเตีย5บาอะเด้นิวรณะเตีย5บาสุยดีหลูเตียตบ้อปอกเด้เนาะนิวรณะสุรุษအမှန်တရားကိုမမြင်အောင်ရှေ့ကနေပိတ်ပင်တတ်တဲ့ကာကွယ်ကာထားတဲ့ကာထားတတ်တဲ့ဖုံးလွှမ်းထားတတ်တဲ့သဘောကိုဘာလို့ခေါ်တော့နိဝရဏ။ဒါမျိုးဆိုပါဗျာအဲ့ဒီမှာတော့အသေးစိတ်ဟောပါတယ်။နောက်တတ္တဝါတူတူယောက်ဟာဒီကာမဂုဏ်အာယုံကိုပဲလိုလားတတ်မှတ်တဲ့စိတ်နဲ့နေနေတယ်။နော်ကြည်ကျင်တဲ့စိတ်နားထောင်ခြင်းတဲ့စိတ်နော်အဲ့ဒီစိတ်နဲ့ပဲနေနေမယ်ဆိုရင်အဲ့ဒီအချိန်မှာ तू ဘာမှအဲ့ဒီအတိအမြင်မှန်ဘဝအကြောင်းအမြင်မှန်ဘာမှမရှိဘူး။ဟုတ်လား။ပို့ပြီးတော့ရှင်းအောင်ပြောရင်လောဘလွှမ်းနေတဲ့အချိန်မှာအတိညာန်ပိတ်နေတာနော်ဘာလို့ပိတ်နေတော့ဆိုတော့လောဘရှိရနေခံတာနော်အတိညာန်ဖောက်ထွက်လို့မရဘူးနော်ပိတ်ပင်တတ်တဲ့တရားဆိုအဲ့ဒါကိုပြောတာအဲ့ကာမိသန္တနိဝရဏတဲ့ဟုတ်လားနောက်ဗျာပါဒနိဝရဏတဲ့တစုံတရားနဲ့ပတ်သက်လို့တစုံတယောက်နဲ့ပတ်သက်လို့စိတ်ထဲမှာမကြည်နေဘူးကွာဟာအဲ့ဒါကြောင့်ပိုးတိတာသွားပြီနော်အဲ့ဒီအချိန်မှာမှန်မှန်ကန်ကန်တိတဲ့ညာလုံးဝပိတ်ပိတ်ပိတ်နေဟုတ်လားဘာမှမသိဘူးညံပိတ်နေเนาะဘယ်သူကပိတ်ထားတာတော့ဒေါသပိတ်ထားပေါ့ဟုတ်လားနောက်ထိနာမိတ်တနိဝရဏတဲ့အဲ့ချင်းကိုင်းမြည်နေတယ်သူလည်းပဲအပိတ်တရားတစ်မျိုးပဲဘာလို့ပိတ်တော့ညံကိုပိတ်တာအဲ့ဒီအချိန်မှာဘာသိတော့အမသိဘူးအဲ့ချင်းသာပဲသိတယ်ဟုတ်လားတချို့ဆိုရင်သေပြီးတောင်မသိဘူးအဲ့ဒီအချိန်မှာเนาะစဉ်းစားကြည့်ဟုတ်လားအဲ့လိုပြီးရင်ပါတော့ဩဒိစာကုကုစစိတ်တရားပြန့်လွင့်နေတယ်เนาะကုကုစဆိုတာပါတော့နောင်တနဲ့ပူလောင်တဲ့သဘောမလုံးလဲရတဲ့ကုသိုလ်နဲ့ပတ်သက်ပြီးတော့ငါအသက်ကြီးကကြီးလာပြီးဘာမှလည်းမသိသေးဘူးလှုပ်ဆိုတော့လည်းမလှုပ်ဘူးမရတော့လည်းပဲစိတ်ကမကျေနပ်ဘူးဟုတ်လားနော်တရားအထုတ်ဆိုတော့မြင်မထုတ်ဘူးပြီးတော့တရားကတော့လည်းရကျင်တော့နော်ကုတ်ကုဆာနဲ့နီးသွားတာမဟုတ်လားဒါလုံးမိခဲ့တဲ့အကုသိုလ်တွေနဲ့ပတ်သက်ပြီးတော့အမှားတွေနဲ့ပတ်သက်ပြီးတော့ငါလုံးမိတာမှားလိုက်တာလို့တွေးပြီးတော့ပူတာတော့မရှိဘူးလားရှိရနော်ကုတ်ကုဆာနောင်တကြောင့်စိတ်တွေပူသွားတာဟုတ်လားအဲ့လိုပြန့်လွင့်တဲ့သဘောဥဒိစ္စနောင်နောင်ထားနဲ့ပူလောင်တဲ့သဘောကုတ်ကုတ်စားဒီတရားနှစ်ခုဖြစ်လာရင်လည်းပဲအမှန်တရားကိုအဲ့ဒီအချိန်မှာမသိဘူးအတိညာဉ်ပိတ်နေတယ်။သူလည်းပဲပိတ်တတ်တဲ့တရားတစ်မျိုးတဲ့။နောက်၅ခုမြောက်ကဝရှိကိစ္စ။အဲယုံမတန်တရားအထူးသဖြင့်အမှန်တရားနဲ့ပတ်သက်ပြီးတော့တန်တရားဖြစ်တယ်။ယရဏမြတ်သုံးပါးနဲ့ပတ်သက်ပြီးတော့တန်တရားဖြစ်တယ်။သူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့တန်တရားဖြစ်တယ်။မဆုံးဖြတ်နိုင်ဘူး။ဟုတ်မလေးလားမဟုတ်ဘူးရေးလား။ရှေ့တိုးအောင်မလို့နောက်ဆိုးအောင်မလို့သဝေဇဝါပေါ့ဟုတ်လား။အဲ့ဒီလိုစိတ်တွေဖြစ်နေရင်လည်းပဲညံဘာဖြစ်နေတော့ပိတ်နေတယ်အဲ့တော့လူတယောက်အာရဲအာရဲဆိုတာအเจ้าမဲ့အာတာမဟုတ်အဲ့ဒီ၅မျိုးတမျိုးမျိုးရှိနေလို့အာဟုတ်လားအာရဲဆိုတာဒီနေရာမှာဘုံဘုံဆိုလိုတဲ့အတိတ်ပဲကမသိတာကိုရည်ညွှန်းတာနော်ဟုတ်လားမသိတာကိုရည်ညွှန်းတာအဲ့ဒီမသိမှုကိုအဲ့လိုလေးမြတ်စွာဘုရားဟောတော့မြတ်စွာဘုရားတဲ့ဒီဒေသနာကဘလို့နာမည်ရပါတယ်လို့မေးတယ်အဖေကဒါနိဝရဏလို့ခေါ်တယ်လို့မြတ်စွာဘုရားပြောနိဝရဏပါဠိလို့ပြောတော့သူတို့ကတော့ပါဠိစကားပြောတဲ့ပုဂ္ဂိုလ်တွေဆိုတော့နားလေတာပေါ့နော်အပိအပင်အဒါစီတရားလို့ခေါ်တယ်လို့ပြောလိုက်တာပေါ့ပမာလို့ဆိုရင်အဲ့တော့သူချီးမွမ်းတယ်မြတ်စွာဘုရားဟုတ်တယ်ဗျာတဲ့တကယ်အပိတရားတွေပဲတဲ့ဒီ၅မျိုးလုံးမပြောနဲ့တဲ့ဒီ၅မျိုးတွေကတစ်မျိုးမျိုးဖြစ်တယ်ဆိုရင်ကိုညံထွက်လာမှာမဟုတ်တော့ပိတ်နေတော့မယ်တဲ့တစ်မျိုးနဲ့ကိုပဲပိတ်နေမယ်တဲ့၅မျိုးဆိုရင်တော့စိုးဝါးရမရှိဘူးပေါ့နော်အဲမသိဘူးဆိုတာအကြောင်းမဲ့မသိတာမဟုတ်ဒီတရား၅မျိုးဖြစ်နေလို့မသိတာလောဘရဲ့ဒေါသရဲ့ထိနာမိတ်တရဲ့ဥဒိစ္စကုတ်ကုဆရဲ့ဥရှိကိစ္စရဲ့ဟုတ်လားဒါဘုံကအလွယ်ပြောလိုက်တာနော်အဲ့လိုဆိုရင်တည်ခြင်းမှလည်းအကြောင်းရှိတယ်တဲ့တည်တာဘာလို့တည်တာတော့တည်ခြင်းမှလည်းအကြောင်းရှိတယ်တဲ့ဘိုးစဉ်တရားခုနှစ်ပါးကိုပွားများလို့ရှိရင်အဲ့ဒါတည်လိမ့်မယ်တဲ့အဲ့ဒါတည်ခြင်းရဲ့အကြောင်းပဲတဲ့ဟောအဝိဇ္ဇာဥက္ကောဖောက်ခြင်းတယ်နော်တည်မှုနဲ့လွတ်မြောက်သွားခြင်းတယ်ဘုံတို့မတည်သေးလို့ဒါလည်းဘုံတို့ကစိတ်တရားကိလေသာရဲ့เนาะလက်အောင်မှာမလွတ်မလပ်နေနေရတာတိလာတဲ့တနေ့အဲ့ဒီကိလေသာကိုဖုံးဖုံးတော့ဘာဖြစ်သွားမှာလို့ဖောက်ထွက်ပြီးတော့လွတ်မြောက်တဲ့အဆင့်ကိုရှောက်သွားမှာဒါကိုရည်ရွယ်ချက်ထားဖို့ဖုံးဖုံးတော့မလုပ်ထားရမှာလို့အစီအစဉ်ရှိရမှာเนาะကိုယ်စိတ်ထဲမှာဟုတ်လားဒါငါဘဝရဲ့ရည်ရွယ်ချက်ဖဲဆိုတာကိုရှိရမှာဒီဥစ္စာဟုတ်လားအဲ့လိုအသိဉာဏ်ကိုမြတ်နိုးတဲ့တန်ဖိုးထားတဲ့ဒီအသိကိုပဲတို့အားကိုးရမှာပဲလို့တော့နားလည်လာပြီဆိုလို့ရှိရင်အဲ့ဒီအသိရအောင်ဘယ်လိုလုပ်မလို့အခုအကောင်းဆုံးနိလန်းကိုမြတ်စွာဘုရားဟောထားတယ်ဟာတဲ့တော့ဘုရင်ခုနှစ်ပါးပဲတဲ့ဘုရင်ခုနှစ်ပါးဆိုတာတတိယ
တမဝိရှိယရဲ့ဝိရိယရဲ့ပီတိရဲ့ပတ္တိရဲ့တမာရီရဲ့ဥပေက္ခရဲ့ဟုတ်လားအဲ့ဒါကအနှစ်ချုပ်ပြောရလို့ရှိရင်ကိုယ်ခန္ဓာရဲ့အကြောင်းကိုအမှန်ကန်သိအောင်ကြိုးစားလို့အမှန်ကန်သိလာတဲ့အခါမှာစိတ်ရဲ့နှစ်သက်မှုကြည်နူးမှုငြိမ်းအေးမှုနော်တည်ငြိမ်မှုလေးလျူရှုနိုင်မှုသဘောတဘာဝတွေကိုဒါပို့ရှင်လို့ပြောတာနည်းနည်းလေးအဲ့ဒါလေးကိုနော်ဒါတရားထိုက်တဲ့လောက်အားထုတ်နေတဲ့ပုံကိုယ်တွေဆိုတော့နားလည်ထားသင့်တယ်နော်ပထမတတိတန်ပို့ရှင်ဘာပြောတော့ကိုကိုကိုဘာဖြစ်နေတယ်လို့အောက်မေ့နေတဲ့သဘောလေးကိုခန္ဓာပေါ်မှာသတိလေးရှိနေတယ်အရင်ကြီးအာယုံဆိုင်ပြီးတော့ကုတ်ကပ်ပြီးတော့เนาะချုပ်ပြီးတော့လှုပ်ပြီးတော့သတိထားနေတဲ့အနေအထားမျိုးမဟုတ်ဘူးเนาะဒီဖြစ်နေတာလေးကိုသိနေတယ်ဥပ္ပောပါပါလေးပဲဟုတ်လားဖြစ်နေတာလေးကိုပါတော့သိနေတယ်အခုထိုင်နေတာလေးပေါ်မှာစိတ်ရှိနေတယ်ထိုင်နေတယ်ဟုတ်လားဒီပြင်နေရာမှာစိတ်မရှိဘူးဒီပေါ်မှာရှိနေတယ်အဲ့ဒါသတိပဲအဲ့ဒါအဓိကအကြဆုံးသူတော်ကောင်းတရားပဲအဲ့ဒါကြီးထွားလာလို့ရှိရင်ကျန်တာတွေအကုန်လုံးကြီးထွားလာမှာဟုတ်လားဒါကြောင့်မြတ်စွာဘုရားဘာပဲဖြစ်ဖြစ်ဘယ်နေရာပဲရောက်ရောက်ဘာပဲလှုပ်လှုပ်ဟုတ်လားဒလဇက်ဒီပေါ်မှာမလှုပ်ရမှာတော့သတိရှိနေရမယ်သိနေရမယ်ဟုတ်လားဘာပဲလှုပ်လှုပ်သိနေရမယ်ဟိုအလုတ်တရားမလှုပ်လို့လည်းမရဘူးလေခန္ဓာကိုယ်ရှင်သန်ရေးတွေဖုံးဖုံးတို့မှာအလုတ်တွေမှာအများကြီးပဲလှုပ်ရတာတော့ရှားအဖွေရတဲ့အလုတ်တွေဆိုတာတတထားလိုက်အောင်ဘာမှမရှာမဖွေရဘဲနဲ့ကိုပဲတော့ဒီစာဖို့တော့ဖို့ချဲရပြောရတာလေတော့ချင်းချင်းကဲဆွန်ရေချိုးအဝိရှောဟာရှုပ်နေတာပဲအလုတ်တွေကလှုပ်နေရတာပဲဒီခန္ဓာကိုယ်အတွက်ဟုတ်လားအဲ့လိုလှုပ်တဲ့ချိန်မှာအဲ့ဓာတွေကိုလည်းအလုတ်မပြက်ဘဲနဲ့မလှုပ်လို့လည်းမရဘူးနော်အဲ့ဒီလှုပ်နေတာတွေရဲ့အပေါ်မှာဘာထားလိုက်ဖို့လို့လဲသတိထားလိုက်ဖို့လို့လဲအဲ့ဒါအတိညာအဲ့ဒီနီးနဲ့ပွန့်ဟုတ်လားအဲ့ဒါသတိတန်ဖို့ရှင်အတိညာပွန့်ကြောင်းတရားအတိဖြစ်ကြောင်းတရားပဲဒါပေါ်မှာသတိထားနေအဲ့ဒါအတိဖြစ်ကိုဖြစ်မယ်နော်အဲ့ဒါခက်တာသတိထားတဲ့အချိန်နဲနေလို့ရှင်တော့အတိအနှင်းနေပဲပွင့်မယ်ပေါ့နော်သတိထားတဲ့အချိန်စိတ်ဖို့များဖို့လို့လေဆွေးကြပါစို့ပုံမောဒါမို့တခါလေးနော်တရားထိုင်ဖို့ပြောမယ်ဆိုလို့ရှင်ဒီအချိန်လေးနဲ့ကပ်ကပ်ပြီးတော့အလွန်ပြောခြင်းတယ်နော်စက္ကန့်တိုင်းစက္ကန့်တိုင်းလေးမှာအတိကလေးများရှိမှရှင်ဘယ်လောက်ကောင်းမလို့တစ်စက္ကန့်မှာတစ်ချက်လောက်ဆိုရင်ကိုတစ်စက္ကန့်မှာတစ်ချက်လောက်ကိုခန္ဓာမှာဘဲသဘောတဘာဝအပေါ်မှာပဲဖြစ်ဖြစ်သိနေလိုက်မယ်တကယ်တမ်းစိတ်ကအလွန်မြန်ပါတယ်တစ်ချက်တစ်စက္ကန့်မှာလေးငချက်တောင်မှကြိုးစားမဆိုရင်သိနိုင်တယ်ဇဇဇဆိုသိသွားနိုင်တယ်ပေါ့နော်ဖြစ်နေတာလေးကိုသိသွားနိုင်တယ်အဲ့ဒါပါခေါ်တော့တတိဟုတ်လားအဲ့ဒီတတိဟာအခုဘာလို့ပြောပြီးတော့မြတ်စွာဘုရားအတိညာပွင့်ချောင်းသိချောင်းတရားတဲ့ဟောတတိတန်ဖို့ရှင်ပြီးတော့ဘာလာတော့ဓမ္မဝိရှယဓမ္မဝိရှယဆိုတာကကိုအဲ့ဒီသိနေတဲ့အဲ့ဒီသဘာဝတရားတွေကိုဝေဖန်စီစစ်တာသူလည်းလိုအပ်လို့ထည့်ထားတာနော်ဒါကိုလည်းပဲဒီချာချာသဘောပေါအောင်နားထောင်ဟုတ်လားဘုမုတို့ဒီခန္ဓာကိုကြည်တယ်တရားထုတ်တယ်ဆိုတာခန္ဓာကိုရဲ့သဘာဝကိုကြည်တာပဲဟုတ်လားအစကြည်တော့တော့ပုံသဏ္ဍာန်တွေဘာတွေမြင်မှာပေါ့ပုံသဏ္ဍာန်တွေမြင်နိုင်တယ်နော်မျက်စိမှိတ်ကြည်နေတော့လည်းပုံသဏ္ဍာန်မြင်နိုင်တယ်အယောင်တွေမြင်နိုင်တယ်ဟုတ်လားဒါမှကြည်ပါများလာတဲ့အခါကျတော့အဲ့ဒီပုံသဏ္ဍာန်တွေအယောင်တွေမမြင်တော့ဘဲနဲ့သဘာဝတက်တက်ကိုမြင်လာတယ်ဟုတ်လားပူသလားနှွေးသလားလက်နဲ့ကင်ပြလို့မရတဲ့ဟုတ်လားသဘာဝတက်တက်စိတ်နဲ့သိရတဲ့သဘာဝတက်တက်မသိနိုင်ဘူးလားသိနိုင်တယ်။နောက်တစ်ခါလေးတွေးနေတယ်။အဲ့ဒီနံတွေကိုသိဖို့ကြတော့နည်းနည်းလေးကြိုးစားရမယ်ပေါ့ဟုတ်လား။အဲ့ဒီရုပ်တွေနံတွေသဘာဝတွေကိုတဖြည်းဖြည်းနဲ့သိလာတဲ့အခါမှာမဆက်လို့ရမလဲဆိုတော့ဝေဖန်စီစစ်ရမယ်။နော်။ဒီဟာလေးကစောစောဟာလားမဟုတ်ဘူး။နောက်အခုဖြစ်လာတဲ့ဟာဒါပေမဲ့အကြောင်းမဲ့ဖြစ်လာတာတော့မဟုတ်ဘူး။သူ့ရှိရာဟာရုပ်နာကိုပဲအကြောင်းခံပြီးတော့ဖြစ်လာတာ။နောက်ထပ်တစ်ခုဖြစ်လာတယ်ကြည်တယ်နောက်ထပ်တစ်ခုဖြစ်လာတယ်ကြည်လာတယ်ကြည်လိုက်တယ်။အဲ့တော့ဟာတစ်ခုပြီးတစ်ခုဖြစ်နေတာပဲလို့ဟောဘာလို့လာတော့ညံကလေးပါလာတယ်စောသောကတတိနော်အခုဟာပါလေညံနော်စောသောကကြည့်တဲ့သဘောအခုဟာမြင်တဲ့သဘောကြည်ရင်းနဲ့မြင်လာတာပေါ့ဟုတ်လားဒီပုံမှာအာယုံဆိုင်လိုက်တဲ့ခါကျတော့ဒါဘလို့သဘာဝလဲဆိုတာကိုတဖြည်းဖြည်းနဲ့နားလေလာတယ်အဲ့ဒီနားလေလာတာလေးကိုဘာခေါ်တော့ပညာအဲ့ဒါဓမ္မဝိရှယဆိုတာအဲ့ဒါပဲဝေဖန်စီစစ်တာနော်အော်ငါထင်တဲ့အတိုင်းမဟုတ်ပါလားတီးနေတဲ့သဘောမဟုတ်ပါလားနော်တစ်ခုပြီးတစ်ခုသွားနေတဲ့သဘောပါလားလို့တဖြည်းဖြည်းနဲ့ဘာလို့လာတော့နားလေလာတယ်အဲ့တော့ဘာခေါ်တော့ဓမ္မဝိရှယဟုတ်လားဓမ္မဝိရှယပြီးတော့ဘာလာတော့ဝီရိယဒါတိချောင်းတရားတွေပြောနေတာတော့တတိဓမ္မဝိရှယပြီးတော့ဘာတော့ဝရိယဝရိယဆိုတာအဲ့ဒီတတိတွေအဲ့ဒီပညာတွေထက်ထက်ဖြစ်နေအောင်နော်ခါပြတ်မသွားအောင်ရက်မသွားအောင်ဒီပညာတွေရှောက်တွေးနေရင်လည်းအချိန်ကုန်မနေအောင်အတွင်နှိုးစော်နေတာပေါ့ဝရိယကဟုတ်လားနောက်ကနေတွန်းအားပေးနေတာသူမပါရင်ရောရမလားမရောနော်လုံးမလုံးမဟဲ့ဆိုအဲ့ဒါကိုပြောတာဟုတ်လားအဲ့ဒီဝရိယလည်းပဲတိချောင်းတရား
အတိပွင့်မယ်နော်သူသူ့ကိုပွားများလို့ရှိရင်လေဟုတ်လားဝိရိယထက်တန်နော်အဲ့လိုမျိုးဘုံဘုံတို့တတိတို့ပညာတို့ဝိရိယတို့ ਨੇ ဒီခန္ဓာရဲ့အကြောင်းကိုအမှန်ကန်သိအောင်ဆိုတဲ့အမှန်ကန်တဲ့ရည်ရွယ်ချက် ਨੇ အဲ့ဒီမှာတော့မြတ်စွာဘုရားဘလို့ဟောတော့ဆိုတော့နော်ဝိဒါကနေတိတံနော်ဆွဲမဲ့မှုကင်းသွားဖို့ဆိုတဲ့ရည်ရွယ်ချက် ਨੇ နော်နိဗ္ဗာန်နိဗ္ဗာန်ကိုရကျင်တဲ့စိတ် ਨੇ ဘုဇင်တရားကိုပွားတဲ့နေမှာအဲ့ဒီစိတ်ရှိရမယ်ဆိုလိုတာတရားထိုင်ပြီဆိုလို့ရှိရင်နော်လောဘဒေါသတွေချုပ်သွားဖို့နော်အငိမ့်တဲ့အေးတဲ့နိဗ္ဗာန်တတ်ကိုမျက်မှောက်ပြုနိုင်ဖို့သိနိုင်ဖို့မြင်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်ရမယ်။တခြားဘယ်ဒီပြင်ရည်ရွယ်ချက်တွေမရှိရဘူး။အဲ့ဒါကိုမြတ်စွာဘုရားဘုဇင်တရားတွေကိုဟောတိုင်းလိုလိုထည့်ပြီးတော့ဟောတယ်။နော်ဝိဒါကနေတိတံနိရောဓနေတိတံဟုတ်လား။နော်ကိလေသာချုပ်ငြိမ်းရေးကိုမှီပြီးတော့နိဗ္ဗာန်ချမ်းသာကိုမှီပြီးတော့မှီပြီးတော့ဆိုတော့အဲ့ဒါကိုနော်ဖြစ်ချင်တဲ့စိတ်နဲ့လုပ်ရမယ်။ကြံတဲ့စိတ်နဲ့မလုပ်ရဘူးလို့ပြောတာဟုတ်လား။အဲ့လိုမျိုးဘုံဘုံတို့လုပ်တဲ့အခါမှာစိတ်ထဲမှာအထိုင်လျောက်ကိလေသာနည်းလာတဲ့အခါမှာကိလေသာကင်းလာတဲ့အခါမှာဘာဖြစ်လာတော့ဆိုတော့ပီတိဟောနှစ်သက်တဲ့သဘောထိုက်တဲ့လောက်လေးလည်းတည်လာတယ်နားလည်လာဆိုစိတ်ကဘာဖြစ်လာအောင်ဂျင်းနဲ့လာတော့နှစ်သက်လာတယ်အဲ့ဒါဘာတော့ပီတိတန်ဖို့ရှင်သူလည်းများလာအောင်လုပ်ရမယ့်တရားတစ်ခုပဲနော်အတိပွင့်ကြောင်းတရားပဲပီတိရလေဟုတ်လားအဲ့ဒီပီတိနှစ်သက်မှုများလာပြီဆိုလို့ရှင်ဘာဖြစ်လာမှာတော့ပတ္တိနှလုံးစိမ်ဝမ်းငြိမ်းအေးလာမယ်ဟုတ်လားအဲ့ဒါလည်းပဲအတိဉဏ်ပွင့်ကြောင်းတရားတမျိုးပဲငင်းအေးလာတယ်တရားတွေကအများကြီးထက်လာမှာပေါ့။ဩော်ဒီလောက်ကတကယ်ချမ်းသာတဲ့အလုပ်ပဲလို့ယုံကြည်မှုတွေပါဖြစ်လာမှာလို့အများကြီးတိုးလာမှာပေါ့။မတူဘူးနော်။နော်အလုပ်တစ်ခုမှာဘုံဘုံတို့ယုံကြည်မှုတိုးတယ်မတူဘူးဆိုတာကအကျိုးရလက်ပေါ်မှာလည်းမူတည်သေးတယ်။လှုပ်တာလှုပ်နေရတဲ့အကျိုးရလက်ကတင်ရှားချမသိရဘူးဆိုရင်ယုံကြည်မှုကထက်ထမြက်မြက်ကြီးမရှိဘူးပေါ့။ဟုတ်လား။အဲ့တော့လှုပ်လို့အကျိုးရလက်ထွက်လာပြီဆိုရင်ယုံကြည်မှုကလည်းပါဖြစ်လာတော့တိုးလာ။အဲ့တော့အကျိုးရလက်ထွက်တယ်ဆိုတာလည်းပဲကိုကစနစ်တကျပိုင်ပိုင်နိုင်နိုင်တကယ်ကိုပဲเนาะတရားတရားနဲ့ထက်ထက်တန်တန်လုံးမှလည်းပဲအကျိုးရလက်ကထွက်မှာအဲ့ဒီအချက်ကလည်းလို့တယ်ဟုတ်လားအဲ့လိုမျိုးပီတိတို့ပတ္တိတို့ဖြစ်လာပြီဆိုလို့ရှိရင်เนาะစိတ်ကဘာဖြစ်တုံးချမ်းသာဘုဇင်တရားထဲမှာတော့ချမ်းသာတာကဒုက္ခဆိုတဲ့တကလုံးတော့မပါဘူးဘာပါလာတော့ဆိုတော့တမာတိတဲ့ဟောတည်ငြိမ်လာတယ်နော်ဒေသနာတော်တော်များများမှာတမာရီရဲ့ရှင်နာမှာဒုက္ခကိုဟောတာတွေရှိတယ်။တော့ချမ်းသာတဲ့စိတ်ဟာတည်ငြိမ်တဲ့သဘောရှိတာ။အိုးအဲ့တော့ခုနကတုန်းကပီတိပတ္တိပြီးတော့ဘုဇင်တရားမှာတော့ဘာကိုဟောလိုက်တော့တမာတိစိတ်ကငြိမ်သွားတယ်။ဟောငြိမ်သွားတယ်ပေါ့။နော်နှစ်သက်မှုငြိမ်အေးမှုနဲ့စိတ်ကတည်ငြိမ်သွားတယ်။အဲ့ဒီတည်ငြိမ်မှုများလာတဲ့အခါကျတော့ဒီအတွေ့အကြုံသဘာဝတရားတွေရဲ့အပေါ်မှာလိလူရှုနိုင်မှုဥပိ္ပခာတရားဖြစ်လာတယ်။နော်ဘယ်လိုက်တဲ့သဘောမရှိဘူးဒုက္ခနဲ့တွေးလို့နှစ်သက်တာဒုက္ခနဲ့တွေးလို့နော်စိတ်ပြက်တာအဲလောဘဒေါသအစွန်းတွေကိုမနှင်းတော့ဘဲနဲ့နော်စိတ်ရဲ့အလွန်မွန်မြတ်တဲ့နော်လိလူရှုနိုင်မှုပေါ့နော်အခြေအနေတွေကိုဘာလို့တော့လိလူရှုနိုင်တယ်သူ့အတူဖြစ်နေတာပဲလို့စိတ်ထဲမှာကြိုက်တာလည်းမရှိဘူးမကြိုက်တာလည်းမရှိဘူး तू ကအမြင့်မြတ်ဆုံးပဲပြောရလို့ရှင်ဥပိ္ပခာတရားဟုတ်လားအဲ့ဒီဥပိ္ပခာကလည်းပဲဘာဖြစ်ကြောင်းတရားတော့အတိညာပွင့်ကြောင်းတရားပဲဘုရင်တရားဟုတ်လားအဲ့တော့ဘုဇင်ဆိုတာဘောဓိအင်္ဂဆိုတဲ့စကလုံးလေးကိုဘုဇင်လို့ပြောတာဘောဓိအင်္ဂဘုဇင်ကဟုတ်လားဘောဓိဆိုတဲ့စကလုံးတစ်လုံးအင်္ဂဆိုတဲ့စကလုံးတစ်လုံးနှစ်လုံးဟုတ်လားဘောဓိဆိုတာမဉ္ဇဏ်နိဗ္ဗာန်ကိုတောင်တည်တဲ့အစင်မြင့်တဲ့အတိညာမယ်ဟုတ်လားအင်္ဂဆိုတာအစိတ်အပိုင်းပဲအတိညာရဲ့အစိတ်အပိုင်းလို့အဓိပ္ပာယ်ရတယ်ဘုဇင်ဆိုတာနိဝရဏကတော့အတိညာကိုဘာလို့တုံးပိတ်တာနော်ဘုဇင်ကတော့အတိညာရဲ့အစိတ်အပိုင်းတဲ့ဒီမှာတော့မြတ်စွာဘုရားအတိညာဖြစ်ကြောင်းတရားလို့အဲ့လိုဟောတာအဲ့တော့အဘယမင်းသားမိတယ်မြတ်စွာဘုရားဒီတရားကိုနာမည်ဘယ်လိုခေါ်တော့ဒါကိုဘုဇင်တရားတွေလို့ခေါ်တယ်ဩသူတို့ကတော့မကရဘာသာပြောတာဆိုတော့တိတာပေါ့ဒါတိချင်းရဲ့အင်္ဂါအစိတ်ပိုင်းနေဆိုတော့မြတ်စွာဘုရားတဲ့ခုနှစ်ပါးလုံးမပြောနဲ့တပါးဖြစ်မယ်ဆိုရင်တော့တိမှာတဲ့ဟုတ်လားခုနှစ်ပါးလုံးဆိုရင်တော့ပြောဝရမရှိဘူးတဲ့သူအများကြီးသဘောကျတယ်ဒီတရားကိုဆောတော့ကသူယူလာတာပါတော့မတိတာလည်းပဲအကြောင်းမဲ့မတိတာတိတာလည်းပဲအကြောင်းပဲသိချင်းသိတာဟာအဲ့ဒါကြီးစိတ်ပြည့်စရာကြီးဟုတ်လားတော့တကယ်တမ်းကမတိတာမှလည်းအကြောင်းရှိတယ်သိချင်းမှလည်းပဲအကြောင်းရှိတယ်မသိချင်းရဲ့အကြောင်းကနိဝရဏတရား၅ပါးသိချင်းရဲ့အကြောင်းကပုဇင်ခုနှစ်ပါးအဲ့ဒါကို तू ကောင်းကောင်းနဲ့နားလည်သွားဘယ်လောက်ထိ तू လျှောက်တုံဆိုတော့မြတ်စွာဘုရားတဲ့တပည့်တော်ဒီဂိတ်စကုတ်တောင်ပေါ်တက်လာတာအလွန်ပင်ပန်းပါလေတဲ့ဟော तू မင်းသားလည်းမင်းသားဟုတ်ဟုတ်လားဒါမှမဟုတ်တပည့်တော်လာရချိုးနဲ့တယ်တဲ့အလွန်မှငြိမ်းအေးတယ်တဲ့စိတ်ထဲမှာအလွန်သဘောကျတယ်ပေါ့နော်အဲ့လိုလေးပြောပြီးတော့အဲ့ဒါဘုရားသုတ်တံကိုနေကုန်းချုပ်ထားတာဟုတ်လားအဲ့တော့ဘုံတို့ဒီကနေ့ညအဲဒီသုတ်တံလေးနဲ့သောသောဝသုတ်တံလေးကိုဒါဆက်ဆက်ပြီးတော့ပြောပြတာပေါ့နော်
စောသောကသုတ်တံကိုလည်းမိတ်မပြည့်နဲ့နော်။ तू ကတော့ကျေပြက်နေ။သူ့ကိုပို့ပြီးတော့ပြည့်ပြည့်စုံစုံနားလည်ဖို့နောက်အခုပြောတဲ့သုတ်တံကမုံမှန်ပေးလိုက်တဲ့သဘောပဲ။ဟုတ်လား။အဲ့တော့အကုန်လုံးပြန်ပြီးတော့အနှိမ့်ချုပ်ကြည့်ရအောင်နော်။မိနစ်50တောင်ရှိသွားပြီ။အဲ့တော့မြတ်စွာဘုရားရဲ့အံ့ဩဖို့ရာဂုံကြီးဘယ်နှမျိုးတော့၄မျိုး။နော်တချို့ကတချို့တရားဓမ္မတွေကသင်္นานသဘောမျိုးလေးနော်ပို့ချသေးခြင်းတာလေးတွေရှိတယ်။မြန်လို့ကြာကောင်းတဲ့တုတ်တန်လေးတွေကိုသင်္นานသဘောအနေနဲ့ပို့ချသိနေရရှိအခုကလည်းပဲအဲ့ဒီသဘောမျိုးခက်ဆန်ဆန်ပါပဲဟုတ်လားအင်းမြတ်စွာဘုရားအံ့ဩဖို့ရာနော်ဘယ်နှမျိုး၄မျိုးအဲ့ဒါဘာတွေတော့နံပါတ်1တတ္တဝါတွေကအာလယနော်ကာမဂုဏ်အာယုန်တွေနဲ့နော်တွေ့တာမှုတွေနဲ့ဒါတွေမှာပဲပျော်ကြတာဒါမြတ်စွာဘုရားပွင့်လာတော့မြတ်စွာဘုရားအဲ့ဒီအာလယပဲခွာကြောင်းနိလန်းကိုခေါ်တဲ့အခါမှာနားထောင်ကြတယ်စိတ်ဝင်စားကြတယ်တသံတရားလုံးဒါတွေနေခဲ့တဲ့တတ္တဝါတွေကဖះပွင့်လာမှဒါကိုခေါ်လိုက်တဲ့အချိန်မှာစိတ်ဝင်စားသွားတယ်အဲ့ဒါမြတ်စွာဘုရားရဲ့အံ့ဩဖို့ရတယ်ဟုတ်လားမှတ်မိရဲ့နော်နောက်ဒုတိယပါတော့မာနမာနမှာပြောရတာမာနကင်းကွာကြောင်းတရားဟောတော့စိတ်ဝင်စားကြတယ်ဟုတ်လားတတိယပါလည်းပူလောင်မှုမှာပြောရတာငြိမ်းချမ်းတရားဟောတော့စိတ်ဝင်စားကြတယ်ဟုတ်လားနောက်လေးခုမြောက်ပါပါတော့အဝိဇ္ဇာနဲ့တကွဖြစ်တယ်ဥက္ကွန်လို့နေနေကြတယ်ဥက္ကွန်အတွင်းမှာနေနေတယ်လို့နေနေကြတယ်ဟုတ်လားမသိမှုပဲဖုံးလွှမ်းထားတယ်ဟုတ်လားအဲ့တော့ဒီဒေသနာလေးကိုဘုံဘုံတို့ခြုံငုံပြီးတော့ဘလို့နားလည်ရမှာတော့တတ္တဝါတွေရဲ့ပင်ကိုသဘောတဘာဝတဲ့တဲ့ပြောရင်စိတ်ရဲ့သဘောတဘာဝဟုတ်လားအာလယမှာပြောတယ်မာနမှာပြောတယ်ပူလောင်မှုမှာပြောတယ်မသိမှုနဲ့တကွာဖြစ်တယ်ဟုတ်လားမြတ်စွာဘုရားအစွန်ကတော့အဲ့ဒီလိုတတ္တဝါတွေကိုလုံးဝမဖြစ်သွားအောင်တော့ဖြောင်းမြန်လန်သွားအောင်လုပ်ပေးနိုင်တဲ့အစွန်ရှိတယ်အထူးသဖြင့်မြတ်စွာဘုရားတရားတော်တွေဟာနော်အာလယကင်းကွာကြောင်းတရားမာနကင်းကွာကြောင်းတရားနော်ပူလောင်မှုကင်းကွာကြောင်းတရားနော်မသိမှုကင်းကွာကြောင်းတရားအဲ့တော့မသိမှုကင်းကွာကြောင်းတရားအနေနဲ့ပါဠိကိုဖုံဖုံပြောလိုက်တော့အဘယသုတ်တံကိုပြောရနော်မသိတာလည်းအကြောင်းမဲ့မသိတာမဟုတ်ဘူးသိတာလည်းအကြောင်းမဲ့သိတာမဟုတ်မသိခြင်းမှလည်းအကြောင်းရှိတယ်သိခြင်းမှလည်းအကြောင်းရှိတယ်မသိခြင်းရဲ့အကြောင်းကနိဝရဏတရား၅ပါးသိခြင်းရဲ့အကြောင်းကပုဇင်၇ပါးနော်ဒီအချိန်တိုးလေးအတွင်းမှာနော်ဒီလိုမျိုးဘဝအတွက်အလွန်မှသိစရာကောင်းတဲ့နားလည်စရာကောင်းတဲ့တရားဒေသနာတွေကိုဘုံဘုံတို့မှတ်သားခွင့်ရတာဒါဝမ်းသာစရာပေါ့ဟုတ်လားဒါကြောင့်ဒီကနေ့ဓမ္မဒါနကုသိုလ်ရှင်တွေလည်းပဲဝမ်းမြောက်ကြလိမ့်မယ်လို့ဘုံဘုံတို့ယုံကြည်ပါတယ်နော်အေးအတော့ဦးဇင်းတို့အဆုံးသတ်ကြရအောင်နော်မြတ်စွာဘုရားရဲ့စွန့်ရည်တတ္တိတွေကိုကြည်ညိုပြီးတော့မြတ်စွာဘုရားရဲ့နော်စွန့်ရည်တတ္တိရှိတဲ့တရားဓမ္မတွေကိုနော်လေးလာလေ့ကျင့်ခြင်းအပြင်အဲဒီလိုအခြေအနေဇိုးတွေကနေလွတ်မြောက်အောင်ကြိုးစားနိုင်ကြတဲ့နော်အနှစ်ချုပ်ပြောရရင်မတိမှုကိုဖောက်ထွက်နိုင်ကြတဲ့မတိမှုရဲ့အကြောင်းတရားတွေကိုလေ့ကျင့်နိုင်ကြတဲ့နော်သူတော်ကောင်းတွေဖြစ်ကြပါစေလို့နော်ဘုံဘုံတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထောက်အသောကုသိုလ်ကောင်းမှုအစွတ်စွတ်တို့ရဲ့စွန့်သက်တဲ့ကြောင့်ဖရာတပည့်တော်တို့ဒီမဲ့ညာပုညမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောင်းမျက်မှောက်ပြုပေးရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရာတည်း